ကဲအားလုံးပဲသင်တန်းစတင်တယ်အောင်နော်သင်တန်းစတင်ခဲ့မှာတရားရဲ့ပန်းရှင်ဖြစ်တဲ့ဘုရားရှင်အားနမောတတ္တ၃ချိန်ရွတ်ဆိုပြီးတော့ရှိခိုးဘူးဆုံးဘူးမြောမန်ရှုခရော့ကြပါစို့နမောတတ္တဘဂဝါတောအာရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအာရဟတောသမ္မာသံဗုဒ္ဓံသနမောတတ္တဘဂဝါတောအာရဟတောသမ္မာသံဗုဒ္ဓတ္တတင်တူတင်တာမြတ်အားလုံးမင်္ဂလာပါဒီနေ့2023ခုနှစ်17လပိုင်း25ရက်စနေနေ့ပြည်သူဒီမဲ့ဒုတိယဆင်းဆောင်စာမျက်နှာ180နဲ့အဒီဝိဒာနေတိသာတင်တဲ့ရက်ဒုတိယပိုင်းတကိုးနဲ့ပတ်သက်ပြီးတော့အမျိုးမျိုးပြောပြနေတာပေါ့နော်ဒါသာသနာရန်ဝန်းမှာတိတ်ကိုပေါ်လွန်တဲ့အရာတွေပေါ့ဒီလိုကြောက်ပွားတယ်လို့ပေါ့နော်ထရီလင်္ကာနိုင်ငံလင်္ကာဒီပတိကိုကျုံပေါ်လीအဲ့ဒီကျုံမှာရှိတဲ့ယဟန်တွေရဲ့တကိုးနဲ့ပတ်သက်ပြီးပြည်ပြည်ဇုံဘုံသာသနာထွန်းကားပုံကိုတင်စားတာလीဤသူပြည်သားတွေတဲ့စပါလှမ်းတာတောင်မှာစပါမချောက်ဘူးတဲ့အဘိဓမ္မာရှိတဲ့မြတ်ယဟန်တွေကကောင်းပင်မှာပဲပြန်နေကြလို့အဲ့လောက်ဒီကိုထွန်းတောက်ခဲ့ဖူးတယ်ပေါ့နော်အခုကတော့ကောင်းပင်မှာပြန်နေတာဆိုလို့လေရင်တော့ပဲတွေ့ရတော့မှာပဲပြောတော့ပြောကြတာပေါ့လေဝိမု ക്തി ခေဆိုသစ္စာတရားပရမတရားကိုပြန်လည်ပြီးကြတဲ့ခေပေါ့လေဒါကတရားကိုကျင့်ပြီးတော့လွတ်သွားတဲ့အစဉ်ပေါ့အပင်ကြီးအဆင့်ထိရောက်ကွာတော်တော်လေးခက်ခက်သွားပါပြီတဲ့အစာသောအနေထမ်းရာသီဥတို့အရာရာပြောင်းလဲသွားပြီဆိုရင်အပင်ကြီးထိတက်ပြီးတော့ရရှိကွာတော်တော်ခက်ခက်သွားတယ်ဆိုဒါမှတ်ချက်ပြုထားတာတော့အဖူတာပေါ့နော်အခု182မှာပြမနိမန္တနာတုံးနဲ့ပတ်သက်ပြီးတော့ပြောပြီးသွားပြီပေါ့နော်ပြီးတော့နောက်ထပ်တစ်ခုတစ်မျိုးပေါ့နယံတတိုင်းတောင်တစ်ဖက်ချမ်းတို့မကြီးမထိပဲသွားနိုင်တဲ့တကူတဲ့နယံတစ်ဖက်ချမ်းတိရောကုဒ္ဒတို့လည်းကောင်းတတိုင်းတစ်ဖက်ချမ်းဝယ်ဖြစ်ဖြစ်တောင်တစ်ဖက်ချမ်းဝယ်ဖြစ်ဖြစ်ပေါ့နော်ကောင်းရင်မလာတယ်လို့အဲ့ဒီနယံတတိုင်းစားတဲ့အရာတွေနဲ့မထိမကြီးပဲသွားနိုင်တဲ့တကူကိုဖန်ဆင်းခြင်းတဲ့တကူရှင်နေတဲ့ပေါ့နော်အာဂါဒကတိုင်းကိုပါရဂဇန်တိဝင်စားလိုက်ပါဒါအခြေခံပေါ့နော်ပါရဂဆိုအခြေခံပြောတာကတိုင်းကဆွဲပါရှိတယ်ဆွဲပါထဲမှာအာဂါဒကတိုင်းကိုဝင်စားလိုက်ပါတဲ့ပြီးတော့ဇမ္မာထပြီးနန်ယံတတိုင်းတောင်းတွေကိုအပေါက်ခေါင်းအာဂါဒဖြစ်စီလို့ဆင်ချင်းပြီးတော့ပြိကံပြုရမယ်တဲ့ပြီးတော့ပါရဂဇံကိုတစ်ခါပြန်ဝင်စားပြီးအဲ့ဒီဇံမှာထားပြီးတော့အပေါက်အခေါင်းအကားသဖြစ်ပါစေလို့ဒိဋ္ဌံရမယ်။ဒီအဋ္ဌံစိတ်ဖြစ်တာနဲ့ဒီပြင်နဲ့အဲ့ဒီနန်ယံစတဲ့အရာတွေဟာထုတ်ချင်းပေါ့အကားသဟင်းလင်းပြင်ဖြစ်သွားရောတဲ့။ဒီနေ့နဲ့နန်ယံစတဲ့အရာတွေကိုမညစ်မထိပဲအခြားတစ်ဘက်သို့သွားနိုင်တာပါတဲ့။ဒါလူသားနေနဲ့တကူမရှိလို့တကူရှိအောင်ကြိုးစားပြီးမှဖြတ်တန်းရတာကိုနတ်တို့ပြီးတော့သဘာဝရတကူရှိတယ်သရေတို့ဘာတို့ပေါ့နော်သူတို့ကဘာမှတားဆီးမလို့ရှုပ်ထုတ်ပါသွားတာပြေဒါပေမဲ့လူတယောက်ကကံကိုမြင့်တင်လို့ရတယ်လို့ဉာဏ်ကိုလည်းမြင့်တင်လို့ရတယ်သူတို့ရဲ့သံပေါ့နော်အဲဒီတဲ့နေရင်တော့သူတို့လောက်ကိုအတော့ကြမှာမဟုတ်ဘူးဒါလူရဲ့အားသာချက်ပေါ့
အဲကြောင့်နိုင်ရံပဲဖြစ်ဖြစ်တတိုင်းပဲဖြစ်ဖြစ်သမို့တောင်းပဲဖြစ်ဖြစ်ဖြတ်ပြီးသွားခြင်းနဲ့ဆိုရင်တဲ့ဘယ်လိုလုပ်ရမလဲအဲမှာအာကာသကတိုင်းကိုဝင်စားပြီးမှပရိကံပြုပြီးမှပြန်ဝင်စားအဋ္ဌံအဲဒါပေါက်ထွက်သွားမှာပေါ့နော်ဒါမေးဖို့တဲ့1997ဒီတကုနဲ့ပတ်သက်ပြီးတော့ဆောရကနဲ့ဆောရကဆိုတာ complaint တက်တဲ့စကားလေးတွေပေါ့နော်တွေ့ရတယ်တိပိတကသုလဘယမထေရဲ့သောရဏချက်တိပိတကသုလဘယမထေကဒီတကုဖန်ဆင်းတဲ့နေရာမှာအာကာသကတိုင်းကိုသာဝင်စားတင်တာမဟုတ်ပါဘူးတဲ့ဒီလိုမျိုးဝင်စားတာအကျိုးမရှိအာကာသကိုဖန်ဆင်းလို့တဲ့အာကာသကတိုင်းကိုဝင်စားနေရမယ်ဆိုရင်ဆင်းကိုဖန်ဆင်းလို့ရင်ဆင်းကတိုင်းဝင်စားမှာပေါ့မြင်းကိုဖန်ဆင်းခြင်းရင်မြင်းကတိုင်းဝင်စားမှာပေါ့ဒီလိုမျိုးဖြစ်နေမှာပါတဲ့တကယ်တော့တဲ့ကတိုင်းကိုမဆိုဝင်စားပြီးကတိုင်းပြိကံပြူပြီးတမပတ်ရှိပါနိုင်နေတာအဓိကပါပဲတဒါတော့သူကစောရကအနေနဲ့ပြောတာပေါ့နော်အဲ့ဒါကိုပြန်ဖြည့်ရှင်းပြန်ပေးထားတယ်ရဟန်းတော်တွေရဲ့ဖြည့်ရှင်းခြင်းတဲ့ထွေကရဟန်းတော်တွေကပါဠိတော်မှာအာကာသကိုဖန်ဆင်းခြင်းနဲ့ဆိုရင်အာကာသကတိုင်းပဲဝင်စားမယ်လို့ပေါ်ထားတာရှိတယ်ဒါကြောင့်မို့အာကာသကတိုင်းကိုသာဝင်စားတင်ကြောင်ပြန်လဲခြေပပြီးတော့အောက်ပါပါဠိတော်ကိုထောက်ပြထားတယ်တဲ့တကယ်လို့အဋ္ဌံပြုပြီးသွားနေခိုင်လက်ကုလမှာတောင်းသေပင်အတားစီတခုကိုပေါ်လာမယ်ဆိုရင်တပံထပ်ပြီးတော့အဋ္ဌံပြုသင်မပြုသင်လို့သောဒနာခက်မယ်ဆိုရင်ကိုဘယ်လိုလုပ်မလဲပေါ့နော်လက်ကုလမှာသွားရင်လည်းပေါ့နော်တပံထပ်ပြီးအဋ္ဌံသင်သလားသမောအဋ္ဌံလို့ဆရာမလို့ဦးလားပေါ့နော်မှန်ပါတယ်တခါထပ်ပြီးတော့တမပတ်ဝင်စားပြီးအဋ္ဌံပြုတာဟာဆရာကမှနေတရားနေတိဆိုတာနီးနာနေတရားပေါ့နော်နီးပြန်ယူတာနဲ့တူပါတယ်ဒါပေမဲ့လည်းတကုရှင်ပုဂ္ဂိုလ်ကအာကာသဖြစ်စီလို့အဋ္ဌံတာပြီးဖြစ်တဲ့အတွက်အဲ့ဒီနေရာဟင်းလင်းပြင်အာကာသဖြစ်နေမှာပါပဲအဋ္ဌံရဲ့စွမ်းကြောင့်လံကူလာချာမှာဥဒုကြောင့်ဖြစ်တဲ့သေပင်တောင်စတဲ့အတ္တစိတ်တခုကိုပေါ်ထွက်လာပဲမရှိတော့ပါဘူးသူကအဋ္ဌံတာပြီးသားဥပမာဆိုပါစို့ရန်ကုန်နဲ့မန္တလေးသွားမယ်ဒိဋ္ဌံကလေးကရန်ကုန်နဲ့မန္တလေးသို့ဒိဋ္ဌံထားပြီးသားဖြစ်တဲ့အတွက်လမ်းမှာရှိတဲ့တာစီအမှန်တည်းများအပေါက်ပဲဖြစ်နေလိမ့်မယ်ရုပ်တရက်ပေါ်လာတာမျိုးရှိမှာမဟုတ်ဘူးသူဒိဋ္ဌံတဲ့အထဲမှာအဆုံးကမန္တလေးဖြစ်တဲ့အတွက်မန္တလေးတရားတော့ရှင်းနေမှာပါပဲအခြားတကုရှင်တို့ကဖန်ဆင်းလာမယ်ဆိုရင်လည်းပဲပရမဖန်ဆင်းမှုကအာကြည့်တဲ့အတွက်နောက်ဖန်ဆင်းသူရဲ့သစ်ပင်တောင်စတဲ့အရာတွေဟာတဲ့ပရမဖန်ဆင်းသူရဲ့လမ်းကြောင်းမှာတွေ့ဖယ်ပြီးတော့အထက်အောက်မှာသာဖြစ်ပေါ်လာနိုင်တယ်။ဆိုပါစို့အတားစီလုံးမဲ့ပုံပုံတရားပေါ်လာနိုင်တယ်ပေါ့နော်။အဲဆိုတော့ကိုကနေတော့ရွေချက်ကပြန်ကုန်မှမန်းလေးကိုမြေကနေအခေါက်ခေါက်ပြီးသွားမယ်ပေါ့။ဒါကိုကဒိဋ္ဌံလိုက်တယ်။ဒိဋ္ဌံလိုက်တာနဲ့အာကာသဆိုတာဒါ space လေ။အဲ့ဒါမှသူကသွားလို့ရမှာကို။နှုံးမို့စင်မြေထဲမှာမလို့သွားတို့မှာတော့ဗျာ။တို့လို့မရဘူးလေ။သူအခေါက်လောက်ပြီးသွားမှာလေ။အဲ့ဆိုတော့ဟာလိုင်းဟင်းလင်းဖြစ်သွားတယ်။အဲ့သူကအရင်ဒိဋ္ဌနာဖြစ်တဲ့သူပဲ။နောက်တစ်ပါးကနေတော့နည်းနည်းအမြင်ကတ်တာလည်းပါမှာပေါ့။လမ်းမှာတားတယ်ကွာ။ကြိုက်တယ်လို့လုံး။အရင်ဒိဋ္ဌနဲ့ပုဂ္ဂိုလ်ရဲ့တကိုးကိုနောက်ဒိဋ္ဌနဲ့ပုဂ္ဂိုလ်ကတားလို့အရာဘူး။အဝစရာပဲနော်။ဒါကံတွေ။ဒါကြောင့်နောက်ဆက်กินတာပေါ့လေ။မြေပြင်မှာရေပြင်လိုပေါ်နိုင်လုံးနိုင်တဲ့တကူခုနကနာယံတတိုင်းတောင်တစ်ဖက်ချမ်းကိုဖောက်ထွက်သွားတဲ့တကူမျိုးပေါ့နော်အခုကျတော့မြေပြင်မှာရေပြင်လိုပွားနိုင်တဲ့တကူမျိုးမြေပြင်မှာရေပြင်လိုပေါ်နိုင်ငုံနိုင်ခြင်းတကူကိုဖန်ဆင်းခြင်းနဲ့တကူရှင်ဒီနဲ့ပေါ့နော်အာဘောကပန်းကိုပါရကဇန်တိဝင်စားလိုက်တဲ့ဩမြေပြင်ကိုလေမြေကမာတယ်မလားမာပြီဆိုရင်ဒီတိုင်းသွားလို့မရဥစဉ်တာမန်လည်းသွားလို့ရတာပဲပေါ့နော်အဲ့ဒါကိုဘာလို့မှန်လဲအာဘောကတိုင်းရေလို့ဖြစ်သွားပြီးတော့အဲ့ဒီဇာမထားပြီးတော့မြေပြင်ကိုရေဖြစ်စီလို့ပရိက္ခံပြုရမယ်ပြီးတော့ပါရကဇံကိုပြန်ဝင်စားပြီးတော့ဇာမထားပြီးရေဖြစ်စီလို့ဒိဋ္ဌံလိုက်ရမယ်ဒိဋ္ဌံစိတ်ပေါ်တာနဲ့တပြင်းနဲ့ပိုင်ခြားတဲ့မြေပြင်ဟာရေပြင်ဖြစ်သွားတာပါပဲ။အဲ့ဒီရေပြင်မှာဟုတ်တာပေါ်တာကိုလုံနိုင်ပါတယ်တဲ့။ပြီးတော့ရေချိုးတာ၊ရေတောက်တာ၊မျက်နှာသစ်တာ၊သင်္ကန်းလျှော်တာ၊သပိတ်ဆေးတာစသည့်အရာအလိုရှိရာအရာတွေကိုလည်းလုံနိုင်တာပါပဲတဲ့။ရေမရှိတဲ့နေရာမျိုးမှာပေါ့နော်။
မြေကိုရေဖြင့်ဖန်ဆင်းပစ်တာတော်တော်တော်ထူဆန်းတဲ့တကူတွေပေါ့နော်စီထောပံပြားရည်တင်လဲစားတဲ့အရာတွေကိုအလိုရှိမယ်ဆိုရင်အလိုရှိသလောက်ဆင်ခြင်ပြီးတော့ပရိကံပြုပြီးအဋ္ဌံမယ်ဆိုရင်လည်းပဲအဋ္ဌံတဲ့အတိုင်းဖြစ်နိုင်တာပါပဲတဲ့အိုးတကူရှင်များမိလိုက်ပြီးဆိုရင်လိုချင်တဲ့အားလုံးရနိုင်တာကိုအဲ့ဒီစီထောပံစားတဲ့အရာတွေကိုခတ်ပြီးတော့အိုဒဲထက်မယ်ဆိုရင်လည်းပဲစီထောပံပဲဖြစ်နေမှာပါပဲတဲ့မြေကြီးကိုနော်ဒိဋ္ဌံတာတကုရှင်ဟာဖန်ဆင်းထားတဲ့ရည်တွေမှာစုစုံစေခြင်းနဲ့ဆိုစုံမှာပဲစုံစုံမှုမရှိစေခြင်းဘူးဆိုရင်စုံစုံမှုရှိမှာမဟုတ်ပကတိ6တွေ့မှာပဲတဲ့မြေပြင်ဟာတကုရှင်အတွက်သာရည်ပြင်ဖြစ်နေတာပါတဲ့အခြားသူတို့ရဲ့အမြင်တခြားသူတို့ရဲ့စိတ်ထဲမှာတော့ရည်ပြင်နေနဲ့ပဲတွေ့နေမှာပါတဲ့အဲ့ဒီမြေပြင်မှာအခြားပုဂ္ဂိုလ်ဟာသွားနိုင်လာနိုင်တယ်ထွန်ရဲ့စိုက်ပျိုးမဲ့ဆိုရင်လည်းထွန်ရဲ့စိုက်ပျိုးနိုင်တယ်တကယ်လို့တကုရှင်ကအခြားပုဂ္ဂိုလ်တွေကိုပါရည်ပြင်ဖြစ်မြင်စေခြင်းနဲ့ဆိုရင်အလိုရှိတဲ့အတိုင်းရည်ပြင်နေနဲ့မြင်မှာပါပဲတဲ့ပိုင်ခြားထားတဲ့ကာလကုံဆုံးသွားမယ်ဆိုရင်တော့အိုးကံစတဲ့အရာမှရှိတဲ့ရည်ကလွဲရင်ကြံတဲ့ရာရည်ရှိမှမဟုတ်တော့ဘူးတဲ့ဟောတကုကိုသူကကန့်သန့်ခြင်းနဲ့သွားတာလေတရက်ဆိုရင်တရက်နှစ်ရက်ဆိုရင်နှစ်ရက်ပေါ့နော်တကုဖန်ဆင်းတဲ့ပုဂ္ဂိုလ်တယောက်တည်းတာလေရင်အဲ့တကုကအကျိုးဝင်တယ်ကျန်တဲ့ပုံကိုယ်တွေသွားလာကိစ္စမရှိဘူးမြေကြီးဟာမြေကြီးပဲဒါကတကုနဲ့ပတ်သက်ပြီးတော်တော်လေးအောစံကောင်းတဲ့အချက်ပေါ့နော်ဒီပေါ်လေးယုံမှလည်းမဟုတ်ပါဘူးဒီတကုနဲ့ပတ်သက်ပြီးတော့ရှင်မောက္ကလံဘုရားကိုရှောက်ဖူးတယ်သူတို့ကတကုကြည့်တဲ့ပုံကိုယ်တွေဆိုတော့လေဒုက္ခရောက်တဲ့ပုံကိုယ်တွေမမြင်ချင်းဘူးအခုကစီထောပံနေနဲ့သူကဖန်တီးတာကိုရှင်မောင်လန်စီတော့ပဲဖန်ပြီးမှာပေါ့ရှိတာကိုကြွေးနေတာဘိုးရင်စားမှာသတင်းသုံးတဲ့ကာလဒါကဝကြွေးပဲရှောင်လို့မရဘူးဒါကြောင့်မို့လေအပြစ်ကိုလေပျော်သည်ပြည့်သည်ကလက်သည်စားရှေ့မလားဘမကြီးလုပ်တယ်သွားမလုပ်နဲ့မရဘူးအပြစ်ရအပြစ်ပဲပြီးတော့နောက်မိတာပါဗျာမရဘူးနောက်မိတာလဲအာကုသို့အာကုသို့ပဲလေအာကုသို့ကုသို့ပြီးပြောင်းလို့မရတယ်လို့ကုသို့အာကုသို့ပြီးပြောင်းလို့မရဘူးဥစ္စံတို့ဟောတဲ့တရားထဲမှာပြောတဲ့တရားထဲမှာလည်းပါပြီးသားပဲဟောစားမရှိတဲ့နဲ့သူတငယ်ချင်းကိုချစ်လို့စားခြင်းတဲ့စိတ်နဲ့သာလုပ်တာအဆက်ကွဲပါစေဒုက္ခရောက်ပါစေစိတ်နဲ့လုပ်တာမဟုတ်ဘူးဒါပေမဲ့စားတဲ့ဆိုတာလည်းပဲအာဟုသူပဲလေဥစ္စံတို့ကလေအာဟုသူမဖြစ်ဘူးအာဟုသူမလုပ်ဘူးလို့တွေးပြီးတယ်သူများမရိုက်တာသူများမဆဲတာမှာအာဟုသူမဖြစ်ဘူးကိုတွေးတာကိုမဟုတ်ဘူးဗျာတတိကပ်ပြီးတော့ကုသိုလ်လို့လုံးမနေသေးတဲ့ယူတတိလို့ပြီးတော့အကုသိုလ်ကဖြစ်နေမှာပဲဖြစ်တဲ့အကြောင်းတရားအကျိုးနေနဲ့ပြီးမှာတော့ပြောစရာမလိုဘူးအဲအကျိုးပေးပြီဆိုရင်ရှောင်လို့မရဘူးနော်ထိတ်တိုက်ကိုသွားတို့ရတာဖျားလောင်းဘဝတော့ကသူလည်းပဲအိတ်တာရှိခဲ့ဖို့တာပဲလေအိတ်တာဘာဆန်းနိုင်မလို့နိုးစင်ကားလာမပြောနဲ့မနေ့ပိုင်းဖျားဖြစ်တော့မယ်ကိစ္စကတ္တဝဘိယံသူဖြစ်မှာလေကတ္တဝဘိယဖြစ်သူဖြစ်မှာကိစ္စကိုကတ္တဝဘိယတော်မှာသူအိတ်တာဖြစ်သေးတာကျောက်ဆရာကောင်းတယ်ဗျကိလေသာမရှိတာအကောင်းဆုံးပေါ့နော်တန်ဃာတော်များကိုတဲ့ဂီးဆိုင်လုံးတာလူတွေရပေါ့နော်လူတွေတန်းနေပြေးတဲ့ကန်းနေတန်ဃာမတန်ဃာဖြစ်နေတဲ့ချိန်ပေါ့လေလူတွေကလည်းလူတွေပဲဗျအဆင်မပြေတဲ့ကာလမှဆိုရင်အပြစ်ကလေတိတ်တင်ကျင်တာမူရီတာမပွားနိုင်ဘူးအဲဒီမှာဘုံရောသိလှူတာပေါ့လေကိုစေတဲ့ကလက်မခံလဲအေးစိတ်နေလိုက်ပေါ့မဟုတ်ဘူးဖျားလောင်းတော့ဖျားလောင်းသာသနာတည်ထောင်ပေးမဲ့ဖျားအလောင်းတော်နော်ဖြစ်တတ်တာပြောတာအခုကဲလူတွေဖြစ်တာမဆန်ဘူးဦးဇင်းကပြန်တယ်ပြောတယ်နှိုင်းရှင်တာမျိုးမလုံးနဲ့မကျင်းနိုင်ရင်တရက်ပြောနှိုင်းရှင်နှိုင်းရှင်ပြီးပြောရင်အပြည့်အလာတတ်တယ်တရားလောင်းကနေပြီးတော့ပုံနေစင်ပြေနွမ်းတာကြည့်ပြီးတော့အာကောင်းတာကြွေးနေနဲ့ဘာထူးမှာတော့မြင်းကိုကြွေးတဲ့စာမျိုးကြွေးလဲလုံလောက်တာပါပဲသူများရစင်ပြေတာမဟုတ်ဘူးသတိပြေအခုစဉ်ပြောနေကြဆုံနေကြတာလေလှူကျင်တဲ့လူတော့လှူပါစေမတတ်နိုင်ဘူးလေသူကြိုက်တာတခုမှာပဲလူဆိုတာသူကြိုက်တာသူလုပ်တာသရဝတိုင်းသရဝတိုင်းမှာဆန္ဒဆိုတဲ့စိတ်တည်းပါတယ်ဗျသူမှာပဲဆန္ဒပါပြီသူမှာဆန္ဒမပါဘူးမဟုတ်ဘူး
အဲ့ကြောင့်အေးဒါကြီးအလကားပါကွာကုံကြကန်ငါဆိုလှူလိုက်မှာပေါ့ငါဆိုလှူမှလေသူဆိုရင်သုံးတယ်လေငါသူမဟုတ်သူအားငါမဟုတ်ဘူးအဲ့ဒါလိုက်ပြီးတော့အပြစ်ပြောတတ်တယ်တလောကကြားလိုက်အောင်မှာပေါ့မင်္ဂလာဆောင်ပါလေပန်းတောင်မှာတိန့်6,000သုံးတာဥမ္မာပဲဦးဇင်းတို့လက်ခံတယ်သုံးလဲသုံးနိုင်တယ်ဒီနေ့မှာတကယ်နဲ့သုံးတင်တယ်ဒါမဲ့တယောက်စင်စီငါဆိုရင်အကြောင်းကြီးဆောက်လှူလိုက်မှာပေါ့ဒါအကြောင်းဆောက်ချင်တဲ့ပုံပေါ့အဲဇီတီတဲချင်းတဲ့ပေါ့ငါဆိုရင်ဇီတီတဲလိုက်မှာပေါ့ငါဆိုရင်လေးစင်အသကြွေးလိုက်မှာပေါ့တယောက်စီတယောက်စီတယောက်စီမှာဆန္ဒတူတာမဟုတ်ဘူးအဲ့ဒီမတူညီတဲ့ဆန္ဒတွေဟိုဆိုအပြစ်သာလည်းပြောနေမှာဆိုပြောသူသာအပြစ်ခတ်တင်ခတ်တင်မှာပေါ့အခုလည်းဘုရားလောင်းပြောခဲ့တဲ့စကားအဖတ်တင်ပြီးကြံခဲ့တာဟိုကလှူတာမပြက်ဘူးလေတူတူလူမှုမှာပဲလေအဲ့ဒါနဲ့ကံမပြောက်ဘူးလေအပရာပရိယဝရိနေကံဘုရားဘွားနောက်ဆုံးပဲလေဘုရားဘွားပြင်နောက်ထပ်ဘွားဆိုရှိမှမရှိတာအကျိုးကပေးဖို့စောင့်နေတာဗျာအဲ့မှာဝရင်စာပုံနာကြီးကနေပြီးတော့ဘုရားလာပင်ရှင်ဗျာသူမြတ်နေရဒေသမှာလည်းပဲဝါဆိုပြီးတော့ဘုရားဒီပါရဟောသလိုဒီပြီးတော့စီဦးလည်းပဲကြွပြီးတော့တရားပါရဟောပေးဖို့ပြောလျှောက်တင်ပါတယ်လျှောက်ထားပါတယ်ပေါ့ပြောမှာပေါ့ဖေရအကြုံမဲ့ဆိုတည်တည်နေပေါ့ဘာလို့လက်ခံတာတော့ကံလीလောက်ထရင်ခံတာပဲရှောင်သွားလို့မရဘူးသိပြီးရှောင်တဲ့ထဲမှာဖေရမပါဘူးကံရဲ့သဘာဝကိုကျွလွန်ထားတဲ့ပုံကိုယ်တိုင်းဟာဘလို့ပုံကိုယ်ဖြစ်နေပါစေခံရတယ်ဆိုတာကိုပြောင်းပြပေးတာပဲမပြလို့မှမရတာအဲသူကတကိုးရှိလို့လွတ်သွားတယ်ဆိုရင်အဲဆိုတကိုးရှိအောင်လုပ်တော့မှာပေါ့လူတိုင်းကကြက်တလောက်တကိုးရှိအောင်လုပ်တာရှင်မောက်လန်လည်းသွားတာပဲဒါကြောင့်အပြစ်ကိုမကျူးလွန်နဲ့လို့ပြောတာမကောင်းတာကိုမကျူးလွန်တာအပြစ်မဟုတ်ဘူးလေဗျာဒီတိုင်းပဲကောင်းတာလုပ်တာလည်းအပြစ်မဟုတ်ဘူးမကောင်းတာလုပ်တာအပြစ်ကောင်းတာမလုပ်တာလည်းအပြစ်မတူဘူးလေဒါကြောင့်ကိုကနေတော့သိအောင်လုပ်ရတယ်မကောင်းတာဆိုရင်မလုပ်နဲ့ကောင်းတာဆိုရင်လုပ်လူတွေကမကောင်းတာမလုပ်ပြီမဲ့ကောင်းတာဆိုရင်မလုပ်ပြန်ဘူးအဲ့ဆိုရင်ကောင်းတာလုပ်တဲ့ပုဂ္ဂိုလ်ကိုယ်ကလိုက်အပြစ်မြင်တာအခုဖះလောင်းလဲပါတာပေါ့လာပါပြီဗျာကံလက်ခံလဲဖះကြွားတဲ့နေရာစားပြီးတော့အဲ့ဒီမျိုးမှရှိတယ်ဝိရိယစာမျိုးမှရှိတယ်လူတွေကဖះမေ့နေတာလက်ခံလိုက်တခါကျရင်ကိုယ်ဖိတ်ပြီးတော့ပေါ့နော်ဥမာလုံးများနေတဲ့ခါမှာကိုယ်မေးနေတယ်တဲ့အဲ့တော့ငါ့ကိုအချက်ခွဲတာလားမသိငါ့ကိုတမင်ဖိတ်ပြီးတော့အချက်ခွဲတာမသိဖြစ်တတ်တယ်ခံစားတတ်တယ်ခံလိုက်ဘာဖြစ်လဲကိုယ်ကဘာမှရဝင်တာမဟုတ်ဘာမှရေးပါတာမဟုတ်ဘာမှအရာရောက်တာမဟုတ်လူမှာမာနရှိတယ်ဆိုတိတ်အရာရောက်ချင်တာသူအရေးလက်ပေးခြင်းနဲ့သူသွားဆိုကြိုးဆိုတာမျိုးကြိုက်တယ်ဒီလောက်ကြိုးဆိုခံရင်သေလိုက်ပေါ့တည်လိုက်ရင်တည်ကြတယ်အဲ့ဒါကြိုကြဆိုကြမှာအိုးပန်းနေနဲ့လေးသွားဦးဇင်းတို့မှလေအဲ့ရှိတဲ့မာနာလေတော်တော်လေးအသုံးမကျဘူးဗျဦးဇင်းတို့ပြောတဲ့စကားထဲမှာနည်းနည်းရှင်းလို့လည်းပိုင်းပါမှာပေါ့နော်ဦးဇင်းတို့ကအသိအရေးပါရရောက်ချင်တော့လေကိုလှုပ်ခဲ့တဲ့ကံကိုလည်းကိုနားမလဲသူများမှရှိတဲ့ခက်ခက်လည်းကိုကထက်မတွက်ဘူးအနေတိုင်းလည်းအခုတော့ဖြစ်နေတယ်ဖះကြတော့ဘယ်လိုအခုတော့ဖြစ်မှာတော့များသူကသိနေတဲ့ကိစ္စကိုကိုယ်စဉ်ဖြစ်မှာပြောပြတာပါဖះရှိတဲ့လူကိုမတွေ့ဘူးဒီမျိုးကဖះမမြင်ဘူးလားမေးမှာပေါ့ဝါးကြည့်နေတော့မြင်မှာပေါ့ဗျာထုံးစံလေတချို့အိမ်မှာရှိတယ်လေဆုံးခံဖိတ်ထားပြီမဲ့လို့ဘုန်းကြီးကဆုံးခံကြွနေပြီတဲ့အိမ်မှာအိမ်မှာရှိတဲ့လူတွေသတိမထားမိဘူးသူ့လို့သူလုံးနေတာလေသွားကြည့်ရင်တော့သိမှာပေါ့ဗျာအဲဘုန်းကြီးရောက်နေပြီပဲဆိုကြည့်ရင်တော့သိမှာပေါ့မကြည့်ရဘဲဆိုတော့ตัวจี้จินใส่ไม่ใช่ดาหมอบูจี้ปูใส่ตองไม่พอดากันกันอะล่ะเนี่ยงับไปเลยပြောดาโออะล่ะชานันดานี่ပြီးတော့မြင်းတွေကိုจ้วยမယ်ဆန်ဆန်จ้านတွေကိုယူပြီးတော့ချက်จ้วยရတာဘုရားဟိုအဲ့ဒါကိုလေရှင်သာရိပုတ္တရာအရှင်မောက္ကလံစိတ်မချမ်းသာဘူးဒါစကားနေနဲ့ပြောတာပေါ့နော်ဒါအရိယာမှာစိတ်မချမ်းသာတယ်စိတ်ဆင်းရဲတယ်မရှိဘူးကရုဏာတော့ရှိတယ်လေရှင်ဗျာတဲ့
ရဟန္တာငါများတော်တော်လေးတော့ဒုက္ခရောက်နေပါပြီတဲ့တကယ်ကျွလွန်တာဘုရားပဲလေဟိုလိုပါဆန်းလို့လေသူနောက်လိုက်ပါပို့လဲပါမှာပဲသူနောက်ကိုလိုက်ပြီးတော့ကိုယ်ကလိုက်ထောက်ခံတာလေလိုက်ထောက်ခံပြောပြသားမလားကိုယ်တိုင်တက်တော့ချင်းမွန်သဘောလို့အဲ့ဒီကြည့်ကြမှာကျွန်တော်နဲ့မဆိုင်ဘူးရှောင်ထွက်လို့မရဘူးတချို့ကိစ္စရာမှန်တယ်ကိုမလုပ်ဘူးဒါမဲ့သူနဲ့ကိုကပတ်သက်တာဖြစ်တဲ့အတွက်တနွယ်ငင်းတစင်ပါခံရတယ်လေအခုနဲ့ဘာလဲမဆိုင်ဘူးဘာမှလည်းမသိလိုက်ဘူးကိုကခံလိုက်ရတာခံလိုက်ဘာဖြစ်လဲဟိုဖျားလောင်းလောက်ခဲ့တဲ့ကိစ္စဒီဟန်နေခံရတာအဲ့ဒါနဲ့ရှင်းမောင်းလန်တော့လျှောက်တယ်အခုတော့မြေကြီးဟာစီတို့ထွက်ပါလို့ဖြစ်အောင်ဒိဋ္ဌန်တဲ့ပုံစံပေါ့နော်အခုတော့မြေကြီးကိုစီတို့ထွက်ပါလို့ဖန်တီးမှာမဟုတ်ဘူးမြေကြီးထဲမှာရှိပြီးသားတော့သုံးပြချင်တာဖျက်သွားလျှောက်တယ်ရှင်ဗျာယန်းတို့လည်းတော်တော်ဒုက္ခရောက်နေကြပါပြီအစားအသောက်တွေဒုက္ခရောက်နေတယ်ပေါ့နော်လူတွေကစင်ပြေတာမသွားကြည့်တာဗျာဒုက္ခရောက်တာဘယ်သူမှထမ်းတော့ဘူးဦးဇင်းတော်ကလေရှေကတန်ဃာတော်များဒုက္ခခံခဲ့တဲ့ညောလေဥစ္စာကအချောင်ဝင်ဆန်တဲ့ပုံစံမျိုးဖြစ်နေတာစတောရတန်ခန္ဓာမတင်ခင်ရလဲပဲယန်းတွေနှက်ခရတာပဲဥစ္စာကတကယ့်ကိုအချောင်သမားလို့ဖြစ်နေတာဘာမှနားစရာမရှိဘူးရှေ့ကတအားကောင်းတော့မိဘတွေလို့ပေါ့နော်မိဘကတအားကိုကြိုးစားအထောက်ခဲ့တယ်ဆင်းရဲမှုခံခဲ့တယ်အဲနောက်ကြတော့သာသမီရဲ့အချောင်စားရတယ်လို့ပေါ့ဥစ္စာကဒီလိုင်းပဲအဲကိုကကြိုးစားခဲ့နောက်လူတွေပြန်ကောင်းစားပြန်တာပေါ့ဗျာအခုစင်းတို့လောက်ခဲ့တဲ့ကိစ္စတွေလို့ပေါ့အခုစင်းတတ်နေတဲ့လောက်စင်းလောက်ခဲ့တယ်အဲနောက်ဆက်ခံမဲ့ပုဂ္ဂိုလ်ကဘာမှဒုက္ခမရောက်စေခြင်းဘူးကိုလိုလဲမယုံစေခြင်းဘူးကိုလိုလဲအဆက်မရစေခြင်းဘူးတစ်ခါကျပြောရင်မျက်နှာပူတယ်ဒါထုံးစံဘူးပြီကိုကစားခဲ့ရတာကိုအဲ့ဒါနဲ့သွားလျှောက်တယ်ရှင်ဗျာယန္တန်ကမြတ်ဒုက္ခရောက်နေပါပြီဒီပြော့လေတကူလို့တော့ဖန်တီးပေးခြင်းနဲ့လုံးလုံးမတော့တဲ့ကဘာဥကာလကပျောက်ွယ်သွားတယ်လို့ထင်ရတဲ့မြေစီတွေရှိတယ်ကဘာစားပြီဆိုတာနဲ့ဒီမြေစီမြေလွှာမြေဥစားတွေကဒီတိုင်းကော်စားလို့ရတာလေအဲ့ဒါရန်ငုတ်သွားတာလူတွေရဲ့အာကူးသူကြည်လွန်တဲ့တွယ်လူတွေနဲ့မထိုက်တန်လို့ပျောက်ွယ်သလိုဖြစ်သွားတာအိုးမြေကြီးအောင်မှရှိနေတာအဲ့တော့ဒီဟောကမြေကြီးလှန်ပြီးတော့ယူခြင်းနဲ့ဖျက်ပြပလို့ယူမာတော့ကွာမှန်ပါဗျာတဲ့ဒီတော့မှလက်နဲ့ပဲရှိပါတယ်လက်ရှိကဘာကြီးအခုလူတွေနေတဲ့နေရာကြီးပေါ့နော်တရဝရီအားလုံးပါတာပေါ့ကြီးထဲမှာနေတာမြေထဲမှာအကုန်ပါတာဟုတ်ဗျာအဲ့ဒါအားလုံးဒီတော့လက်တစ်ဖက်နဲ့ကဘာတစ်ခုဖန်ဆင်းလိုက်မှာပေါ့နော်မြေကြီးတစ်ခုဖန်ဆင်းပြီးတော့လက်ရှိရှိနေတဲ့တရဝရီကိုဒီဘက်ပြောင်းထားလိုက်မယ်ဖေရဒါဖန်ဆင်းထားတဲ့ထဲမှာထားရမှာလက်ရှိရှိနေတာဖန်ဆင်းတာမဟုတ်ဘူးရှိနေတယ်အဲ့ရှိတဲ့ကရှိတဲ့ထက်ကနှိုက်ရမှာ ਉਹ ဒီရောကတစ်ဖက်နဲ့ခံသေးပြီးတော့သူတို့အားလုံးပြောင်းနိုင်မယ်ပြောင်းနိုင်မယ်ဆိုရင်တွေးရင်တွေးနေမှာလှင်းနေပြောင်းမလားလှင်းနေပြောင်းမလားလာအောင်မှာတကူနဲ့ပြောင်းလာမှာဆိုတော့ပြောင်းမှန်းကိုသိမှာမဟုတ်ဘူးအဲ့တော့ကိုယ်ချင်းချင်းမှတွေးအောင်မှာပြောင်းမယ်ဆိုတော့လက်မှတ်ယူပြောင်းအောင်မှာလားဗီဇာယူအောင်မှာလားကိုယ်လိုစဉ်းစားတော့မပြောနဲ့လीသူကပြောင်းပြောင်းပေးမယ်ပြီးတော့ကြံတဲ့လက်တစ်ဖက်နဲ့ပေါ့နော်အခုလက်ရှိမြေကြီးကိုလှန်နိုင်မယ်ဗျာကဘာဝုကာလကရှိတဲ့အစင်းတွေအများကြီးပဲအဲ့ဒါတွေဒီရောကဖြူကျင်တဲ့ဗျာမောင်လာရေးမလုပ်ပါနဲ့ဒုက္ခဆိုတာကြုံခုမှဒုက္ခမဖြစ်အောင်ကာကွယ်တာဒုက္ခကြုံတိုင်းကတ္တရှင်ပေါ်လာရင်ဒုက္ခကိုကြုံဝစေမဖို့ဘူးလက်အုပ်ချီပြီးတော့ကယ်ပါလို့တောင်းကြတာသူတွေကအဲ့ဒါမျိုးဖြစ်မှာဆိုတော့မလုံနဲ့ကြုံအောင်စူးစမ်းဒါလည်းဟုတ်တာပဲဗျဒုက္ခပြည့်တဲ့ကိုကတောင်းလိုက်လို့လာရင်ဆိုရင်တခါကျအစင်မပြေရင်ဒုက္ခကိုတမင်ဖန်သေးတယ်လို့ပြောပါဘာဖြစ်လို့ကတိရှင်းလာမှာလीကိုကပြင်းတာကိုဘာမှမလုပ်ချင်ဘူးဆိုဒုက္ခပြည့်တယ်ကဲဝအောင်ရှင်ကဲဝအောင်ပြန်လို့လုံနေဦးမှာလူကလူကရုံးတာမဟုတ်ဘူးဗျလူအတားဆိုတဲ့ဒိဋ္ဌိကတိတ်ကြီးစံမျိုးအော်အဲ့ကောင်မွေးလိုက်ပူကြီးလာတာမယုံရဘူးအဲ့ဒါဒီမှာကြုံလို့ပေါ့နော်စီထော့ပဲဆိုတာဒါမဆမ်းမှုလေမြေကြီးကိုတကိုးနဲ့ဖန်ဆင်းတာဟုတ်ဗျာအာဒီတော့ညစ်ပတ်နေတဲ့မြေကြီးဟိုလိုပဲတို့တို့ဟောတကိုးနဲ့ဖန်ဆင်းပါတယ်ဆိုမှလာတွေ့ရင်တွေ့နေဦးမှာပေါ့နော်အဲ့ဒါကြောင့်အရာရာတကိုးနဲ့ဆိုရင်ဆင်ပြေသွားတာကြီးပဲဒါပေမဲ့တကိုးနဲ့အားလုံးကဖြည့်ရှင်ပေးခဲ့တာဟုတ်ဘူး
မြင်တဲ့ကံကိုပြင်ပြီးတော့ဖြည့်ရှင်ရတယ်သူတို့လေးကုသိုလ်လုပ်တဲ့အခါမှာညံမပွားမနဲ့လုပ်ခဲ့လို့လည်းမသိဘူးကံကလေကိုယ့်အတွက်အရာရာဖန်ဆင်းပေးရတာမရှိဘူးသောတေကတထေတို့ဇတိလတထေတို့ကြတော့လေကံကိုညံနဲ့လုပ်တာမဟုတ်ဘူးအခုကဲလူတွေကစုပေးနေကြတာပေါ့နော်သောတေကဇတိလနာမည်ပဲကြားဖို့တာဖြစ်မှာပါဘလို့ကျင့်ခဲ့တယ်စိတ်ကိုဘလို့ထားခဲ့တယ်ဆိုတာသိလဲသိမှာမဟုတ်ပါဘူးတခါကျနှမျိုးစရာကောင်းတာပေါ့နော်တဲ့ထက်မှယရဏရှိပြီးတော့ဒီယရဏဘလုံတော့မသိပဲနဲ့ငါမှယရဏရှိတယ်ငါမှယရဏရှိတယ်ကြွားနေနေမှာချိန်ကုန်မဲ့လူမျိုးကြီးဖြစ်နေတတ်တယ်အဲကြောင့်တုံးတန်အောင်ပေါ့နော်အခုဇောတိကတို့ဇတိလတို့လည်းတကူးပဲလေးရှင့်မလားဟိုဘက်မှာပုံညာဝရ80ဆိုတာအဲ့ဒီတကူးကိုဘာဘလို့ရလဲဆိုရင်ကံထက်ကိုညံထက်မှလောက်ခဲ့တာကိုဗျာအဲ့ဆိုတော့မြေကြီးဟာပေါက်ပြရတယ်ကိုကမဟုတ်ဘူးမြေကြီးတူးဆွားပြီးတော့ရှာတာမတွေ့ဘူးမတူတာပြောတာမင်းတို့သွားရှာကြည့်လေပေါက်ကြည့်လိုက်ပါထွက်လာမယ်ထင်တော့ချောက်တဲ့တီကောင်ထွက်လာမှာမတူဘူးအဲ့ကြောင့်သိတိကျလောက်ပါကိုကဇန်အဘိညာဉ်နဲ့ပတ်သက်တကူမရှိဘူးဆိုရင်တော့မှကံညာနဲ့ပတ်သက်တဲ့အဘိညာဉ်တော့ရှိတင်တာပေါ့တကူတော့ရှိတင်တာပေါ့ခုပါရှိပါရှိဘူးကွာရပြောတာပေါ့နော်ဒါတကုတ်နဲ့ပတ်သက်ပြောတာပြီးတော့ရေပြင်းမှာမြေပြင်းလို့သွားနိုင်တယ်တကုတ်ဖန်ဆင်းမှုတဲ့ဒါမေးဘူးတဲ့နော်ထောက်ကခုဆက်သုံးကရေပြင်းမှာမကြွမကြပဲမြေပြင်းမှာသွားတယ်လို့သွားနိုင်တယ်တကုတ်ဖန်ဆင်းရှင်တဲ့ပုံကဟာတဲ့ပရမသောပထဝီကတန်းကိုဝင်စားမယ်ဒါထုံးဆန်ပဲလေပထဝီဆိုအမာကိုဗျာရေကိုအမာအနေနဲ့ကိုကဖန်စိတ်ထဲမှာထားမှာရေကမာသွားမှာကိုဗျာပြီးတော့ဇံမထားပြီးတော့ပိုင်ချတာတဲ့ရေပြင်းကိုဒီမြလောက်ရေပြင်းပြင်းဖြစ်ပါစေဒါတော့ဟုတ်တော့ဟုတ်တော့ဟုတ်တာကိုကတော့ဟိုဘက်ရွာနဲ့ဒီဘက်ရွာပဲကူးကျင်နေဆိုတော့ရေမှန်တယ်မြမြည်ဖြစ်စေလုံးလုံးရမလားလို့သွားကျင်တဲ့နေရာလောက်ပဲကိုကပြိကံပြောရတာပေါ့ပြီးတော့ပါရကဆိုင်ကိုဝင်စားပြီးအဲ့ဒီဇံကထားမြည်ပြင်းဖြစ်စေလို့ဒိဋ္ဌံလိုက်တဲ့ဒိဋ္ဌံစိတ်ဖြစ်တာနဲ့တပြိုင်နဲ့တဲ့ပိုင်ချတာတဲ့ရေပြင်းကမြည်ပြင်းဖြစ်သွားတာပါပဲတဲ့အဲ့ဒီရေပြင်းမှာမကြောမကြပဲသွာလာနေတဲ့တကုတ်ကိုပြနိုင်တာပေါ့တဲ့အဲ့ဒါရေပြင်းဟာမြေပြင်းဖြစ်တာနဲ့ပတ်သက်တာတကုတ်ရမှာပြောတာပေါ့နော်ဦးဇင်းတို့ခုနပြောခဲ့တဲ့အထက်မှာဆိုရင်မာကပိနတို့အနောဇာတီဗီတို့ကပါတယ်မှတ်လားသူတို့လည်းပဲအဲ့ဒီရေပြင်းရုပ်လေးမြေပြင်းကိုဖျက်ခတ်ကူတယ်မြေသုံးတန်ရှိတာတဲ့သူတို့ကပြောတာတော့ရတာရှိတယ်ဘုပ္ပယ်နားတဲ့အလုံးနိုင်ဝင်နေတာတုံးနေတာနလင်လောက်တာပေါ့ဟုတ်ဖြစ်မလဲဘူးတနေ့ကတော့ငလင်လောက်တာတနေ့ကညအဲ့ရဝင်တဲ့ချိန်ငလင်တော်လောက်တယ်ခရင်ပါလောက်လို့အခုကငလင်လောက်တာမဟုတ်တီလုံးလောက်တာအဲ့ဒီအတန်ဦးစင်တော့ကြော်ပြီးတော့ပြောနိုင်အောင်လုံနေရတာမာကပိနတော်နောဇာတီဝီတို့ကရေပြင်းကိုမြေပြင်းလို့ဖျက်ချော်ခဲ့ဖို့တယ်။ဒါကြောင့်တကူးဆိုတာတကူကလေကိုယ့်ရဲ့စိတ်ထဲမှာအာစနကအနေနဲ့ဆွဲထားတဲ့ကုသိုလ်ကလည်းပဲတခါကျအဲ့ဒီတကူးနေနဲ့ဖြစ်လာတတ်တယ်ဗျ။ဒါကကိုယ်ကပြင်ရတာပေါ့နော်။သူတို့ကဖရာတရားသံဃာယနာ၃ပါးနဲ့ပတ်သက်ပြီးသိသိကျင်တဲ့ပုဂ္ဂိုလ်ပဲ။ဒါပေမဲ့ဖရာတရားသံဃာစတင်ပေါ်ပေါက်တဲ့နေရာမှာမွေးခတ်တာဟုတ်ဝေလုံးတဲ့နေရာမှာမွေးတာဖြစ်တဲ့တွင်ဖရာတရားတန်ကအကြောင်းနဲ့ပတ်သက်ပြီးအဆက်ဆက်မရှိသလိုဖြစ်နေရောဒါပေမဲ့သူတို့ကဘတော်မှလက်မလျှော့တဲ့ပုံပုံတွေရှိယူဇနာအတွင်းမှာအမြဲတမ်းနေတိုင်းတယ်သူ့မှာအမတ်ကတထောင်ရှိတာကိုဒီအမတ်တထောင်လို့သူအလှဲ့ကျလှွတ်တာဖရာတန်တရားတန်တန်ကတန်ကိုကြားပြီလားဆိုတာကိုလိုက်စုံစမ်းတာလေအဲ့ဒီတွေကကုန်ကြမ်းဝင်တည်တံပေးတာအိုးသူတို့များလေဖရာတရားတန်ခါကိုလေသိကြည်ညိုတာပဲရဟန္တာဖြစ်တာထိုက်တန်တယ်ပြောရမှာပေါ့နော်ဒီတန်ကိုကြားကျင်တာအဲဖရာလို့သူသိနေပြီပဲတိရုံနဲ့ပဲရမလဲဗျာဘယ်ကဘာတရားဟောမှမှကိုမှမသိတာကိုယ်မှရှိတဲ့ဖရာလည်းရှိတာပဲဖရာမဲရှိနေတာပဲကိုဘာသိလဲဘာသိဘူးလေဟောတဲ့တရားကိုကြားမှာကိုကသိမှာဟိုအဲ့ဒါနဲ့စုံစမ်းရင်းနဲ့တရားကြတော့ကြုံရောကုံတယ်တွေမဇိမဒေတာကုံတယ်တွေအဲ့ဒီတိုင်းဒေတာရောက်တဲ့အခါမှာဘယ်ကလာတာလဲ။အော်ဒီနေ့ဒီဒေတာလာတာဘ
ဘာတွေထူးခြားမှုရှိလဲကွယ်မိတဲ့အခါမှာသူကဖရာတရားအတန်ကဗုဒ္ဓံဓမ္မံသံဃံပေါ့တော့အိုးဖရာဆိုတဲ့အတန်ကြာတာ ਨੇ ဂျိနတ်တာဂျိနတ်တာတသိမ့်ပေတရားဆိုတဲ့အတန်ကြာရင်တသိမ့်ပေသံဃာဆိုတဲ့အတန်ကကြာရင်တသိမ့်ပေဒါကစာနဲ့ပေးတာဒါလက်တွေ့သူတို့မှာပိုက်ဆံပါတာမဟုတ်ဘူးပစ္စည်းလက်မပါဘူးမှတ်တာပြန်မလှည့်ဘူးသူကပစ္စည်းမှတ်တာမစချွန်တော့ရေးပြလိုက်မယ်ဒီမှာစာရေးပြလိုက်ရွှေပြလိုက်ပါအခုလာတဲ့ပုံကိုပိုက်ဆံ3သိန်းပေးလိုက်ပါဒါပဲဘာကြောင့်ဘာကြောင့်ဆိုတော့ဘာမှ reason မပေးတာဘူးငါတို့တော့ကြွားပြီသူတို့နိုင်ငံအုပ်ချုပ်ခြင်းနဲ့အုပ်ချုပ်ကြိုက်တာလုပ်ခြင်းလဲလုံးတဲ့ဘယင်းနဲ့အမတ်တထောင်မဟာကပိနာပေါ့နော်သူတို့သွားဆက်သွားသွားမဲ့သားပြောတာမြေသုံးစင်းခံနေတာအခုခေတ်လိုတရားလည်းရှိတာလည်းမဟုတ်ဘူးလေဗျာလှေရှားသေးတယ်လိုက်ရှာกว่าဆန္ဒပြင်းပြနေပြီဘုရားပူဇင်တဲ့ဆန္ဒအဲ့ဒါနဲ့လှေလည်းမရှိဘူးရှင်မင်းမြတ်ဆိုဩဟူကြတာပေါ့ကွာနစ်သေးလဲအေးတာပဲဘာဖြစ်တယ်မှန်လို့ဖရာအောင်ပြီသေးမဲ့ကိစ္စဒါကြောင့်သူကစိတ်ထဲမှာဖရာဂုံကိုတိတိကျကျသိကြပွားပြီးတော့အဲ့မြေကိုဖျက်တာလေရေပြင်းအလုံးအားရေပြင်းဖြစ်သွားတာအမကြီးအခုသူပြောထားတာကတကိုးနဲ့ခံစင်းဖို့အတွက်အဓိဋ္ဌာန်ရတာသူတို့အဓိဋ္ဌာန်တာမဟုတ်ဘူးဒီတိုင်းဖျက်တာဒါမဲ့ဘာထက်ထားလဲဆိုရင်ဖျားဂုံထက်ထားတာမြေတစင်နောက်ထပ်မြေတစင်တွေးပြန်ရောတရားဂုံနဲ့ဆက်ဖြတ်တယ်ဘာဖြစ်လို့လဲဖျားဂုံနဲ့ဖြတ်တာတောင်မှမြေဟာမြေပြင်ဖြစ်ပြီးတော့ရောက်နိုင်သေးရင်တရားဆိုရင်လဲသံဃာဆိုရင်လဲယုံကြည်မှုအရာပဲဒုတိယမြေကိုကြတော့တရားဂုံနဲ့ဖြတ်တယ်တတိယမြေကိုကြတော့သံဃာဂုံနဲ့ဖြစ်တယ်မြေသုံးစင်းလွန်တာနဲ့ထိတ်မှဖျားဆောင်နေတယ်အဲ့ဒါကရေကမြေဖြစ်တာပေါ့နော်နောက်တစ်ခုနောဇာဒီဝီစီကိုရောက်သွားရောဟိုကလည်းပြောင်းပဲကျွန်တော်တို့ပိုက်ဆံသုံးသိန်းပေးပါရာရာစားစားနေ့လည်းငါမသိငါလည်းနေမသိလာပြီးတော့ပိုက်ဆံလာတောင်းနေတာကျွန်တော်ရန်တော့တော့မဟုတ်ပါဘူးတဲ့ဒီမှာဒီမှာစာချုံတော့ပါတော့ပါတယ်ဒါကမှတ်မိတာပေါ့ဘာဖြစ်လို့တောင်းခိုင်းလိုက်တာတော့မှန်ပါတယ်ဒီလိုကြောင်းဆိုတာအာအမျိုးသားတဲ့အမျိုးသမီးကလက်ဖွာတာကိုပြန်ဖျားဂုံကိုတိတာတောင်မှာတသိန်းပဲပေးသလားအဲ့သူရဲ့မိမကသုံးသိန်းပေးတယ်တစ်လုံးကိုတရားဂုံကသုံးသိန်းသင်္ဃာဂုံက3သိန်းအလုံး12သိန်းပေါ့နော်အကိုကငွေမဟုတ်ဘူးနော်အဲ့ဒါနဲ့နော်ဇာဒီဝေးကနေပြီးတော့အမတ်တွေရဲ့မိမာတွေကိုခေါ်ပြီးတော့မေးတာပေါ့နော်ငါယောက်ျားပါဝင်နင်တို့ယောက်ျားအားလုံးဖះရှိအောင်သွားကြပြီတဲ့တို့ကိုများနိုင်ငံကြိုက်နိုင်ငံယူလိုက်ပါပြောခဲ့တယ်သူတို့ကပိုင်ရှင်တွေတောင်မှစွန့်ခဲ့တဲ့နိုင်ငံကိုငါတို့ကဘာလို့တတ်မဲ့ဥမ္မာလဲအာအောစီယာကိုယ်ဆိုင်လို့မဟုတ်ဘူးမျိုးနေမှာဘယ်တော့သူစွန့်မှာလဲမလွယ်ဘူးဗျမလွယ်ဘူးဥစဉ်လွယ်နှုံတာထဲမှာလေဖီယာဒီယာတန်ခိုင်နာသုံးပါအာစနကန်နေနဲ့စွဲမြဲနေတာမဟုတ်တော့လေတဏမာနဒိဋ္ဌိအတားတွေပဲကြီးနေတော့ဘယ်ရာပဲဖြစ်ဖြစ်မြင်လာပြီးဆိုတာနဲ့လူချင်းစိတ်ကတားလို့မရဘူးမတရားမလုံးချင်ပေမဲ့လေတခါကျမတရားလုံးမိတတ်တယ်မတရားမတွေးချင်ပေမဲ့တခါကျမတရားတွေးမိတတ်တယ်သူဘယ်တော့သိမလဲမသိအဲ့ဘယ်တော့ဒုက္ခရောက်မလဲမသိအဲ့ဘယ်တော့သွားမလဲမသိအစုံပေါ့နော်ဒီပစ္စည်းရမယ်ဆိုရင်အမျိုးမျိုးတွေးမှာအခုနော်စာဒီဝီတွေးတာလေဒါကြောင့်သူတော့ထိုက်တန်တယ်ပြောတာရှင်းရှင်းလေးပဲတွေးတာသူတို့ကမိဖုရားလေဟိုကအမားရဲ့မိန်းမလေဟိုကဘရင်လေဘရင်ကနိုင်ငံပိုင်တာလေနိုင်ငံပိုင်ပါတယ်ဆိုတော့ဘရင်တော်မှနိုင်ငံစွန့်ခဲ့တဲ့ကိစ္စငါတို့ပိုင်တာမဟုတ်ဘူးမပိုင်တဲ့ပုဂ္ဂိုလ်ကဘာလို့မမိုးနေမှာတော့သူတို့တော့စွန့်နေတယ်ငါတို့လည်းစွန့်မယ်ဆိုတော့ငါတို့သွားမှာတော့
ကျန်တဲ့အမတ်တထောင်ရဲ့မိန်းမတွေကလည်းသွားမယ်ဒါတော့မကမ်းမြတ်ဇက်ကိုပြန်ကြမှာပါအကူကမထေမြားအကြောင်းကိုပြန်ဟောနေတာကိုသူတို့လိုက်တာသူတို့လည်းဒီမြင့်တွေ့တာပဲယောက်ျားတွေဘယ်လိုဖြတ်သွားမဖြတ်သွားသူမသိဘူးဒါပေမဲ့သူတို့ရဲ့နှလုံးသားထဲမှာဘုရားတရားတန်ခါဒီသုံးသုံးမြင့်ကိုဒီပုံစံနဲ့ဖြစ်တာရေဟာမီဖြစ်တယ်တဲ့အဲ့ကြောင့်ဘုရားတရားတန်ခါရင်သုံးပါးကိုလေနှလုံးသားထဲထည့်ထားပါပါပြင်းမှာမဖြစ်ပါဘူးပြောရင်ပြောပါလိမ့်မယ်ခင်ဗျာတွေကနင်တို့ဘုရားတရားတန်ခါရတနာသုံးပါးယုံကြည်လုံးပါတယ်ကွာခြိုက်သူတို့ပြောအပြစ်ကင်းတဲ့အတွက်ယူထားလိုက်ပါတိုးတရတော့ပြောမှာပဲလေမင်းတို့ယူထားရင်မှားနေတယ်မှားတယ်ဆိုတာ तू ပြောတာလေ तू ပြောတဲ့ကိုလည်းမှားစရာမလိုဘူးလေကိုယ်အိမ်မှာချက်တဲ့ထမင်းဟင်းမင်းတို့ဒီထမင်းနေတိုင်းစားနေတယ် तू ပြောနေကိုယ်ကသုံးပြရမှာလားလို့ကိုယ်ချက်လို့ကိုယ်ချက်ထားတဲ့ဟာကိုဘာမှသုံးပြစရာအကြောင်းမရှိဘူးဒါပေမဲ့လူဆိုတဲ့စိတ်ကအဝေါ်စရာအမာနရှိတော့လေနေပြောတာငါမခံဘူးငါလှုပ်ချင်တာလှုပ်တယ်ဆိုတာမျိုးလှုပ်တတ်တယ်မှားတတ်တယ်အမှန်တကူကိုဘယ်တော့မှမစွန့်နဲ့ဒါမဲ့အမားတခုလည်းဘယ်တော့မှမစွဲနဲ့အမားစွန့်ရတယ်အမှန်စွဲရတယ်ဥစ္စာပြောင်းပြန်အမားစွဲပြီးတော့အမှန်ကိုစွန့်ထားတာမဟုတ်လို့ဘယ်အရာမှကိုယ့်အတွက်တကူအနေနဲ့ပေါ်လာတာမရှိဘူးအခုစတကူအနေနဲ့သူပေါ်လာတာဟုတ်ဥစ္စာတို့ရဲ့တွေ့တဲ့မှာဆိုရင်ဇံပင်ရင်ရပြီးမှဒါရဖြစ်တတ်တယ်လို့တွေ့တာမဟုတ်ဘူးကုသိုလ်နှုံသားထဲမှာစွဲမြဲနေတယ်ပဲအရာရာပြောင်းလဲသွားတတ်တယ်ဆိုတာဒါပြောပြတာပေါ့နော်အခုကြည့်သူပြောတာကဇံဝင်စားရမယ်ပြီးရင်ပရိကံပြုရမယ်ဇံပြန်ဝင်စားအဋ္ဌံအိုးစုံနေတာပဲဒါတွေကရမ်းဖြစ်တာမဟုတ်ဘူးပထမဇံဒုတိယဇံတတိယဇံစတုတ္ထဇံပစ္စမဇံရထားဖို့လိုသေးတာကိုကိုအဲ့လောက်ထိမစွမ်းဘူးဆိုရင်လွယ်လွယ်လေးပဲလေဖရာတရားတန်ခါရဏသုံးပါးမြဲအောင်ကြိုးစားထားလိုက်ပေါ့အရာရာဖရာတရားတန်ခါရဏသုံးပါးကိုဦးတင်ထားလိုက်ပေါ့ဗျာနော်ထို့ပြင်အလိုရှိရာအိရာပေါ့အမျိုးမျိုးတွေကိုလည်းပဲလုံးနိုင်တာပါပဲတဲ့ပြီးတော့ရေပြင်မှာဗရမရွှေတောင်သစ်ပင်စတဲ့အရာတို့ကိုလိုရှိမဲ့ဆိုရင်ဆင်ခြင်ပြီးတော့အဋ္ဌံလိုက်တဲ့အခါမှာအဋ္ဌံတဲ့အတိုင်းဖြစ်ပေါ်လာတာပါပဲတဲ့ရေပြင်ဟာတကိုးရှင်တွေရေပြင်ဖြစ်တာတဲ့သူများတွေဖြစ်တာမဟုတ်ဘူးနော်တခြားသူတွေဆိုရင်တော့ရေပြင်ကိုရေပြင်လို့ပဲမြင်နေပါပါပဲတဲ့ငားလေစတဲ့သရဝတွေဟာအဲ့ဒီရေပြင်မှာကုကံသွားလာနိုင်တယ်တဲ့တကယ်လို့တဲ့တကုရှင်ကအခြားသူတို့ကလည်းပဲမြေပြင်ပြည့်တွေးမြင်စည်းခြင်းတဲ့ဆိုရင်တော့မြေပြင်နေနဲ့တွေးနိုင်တာပါပဲတဲ့ဖန်ဆင်းတဲ့အချိန်ကာလကုံဆုံးသွားရင်တော့ရေဟာအမြေဟာရေပြင်ဖြစ်သွားတာပါပဲနော်ဒါတကုရပြီးတော့ကောင်းကင်မှာငှက်လို့တင်မြင်ခွေထိုင်ပြီးတော့ရွေသွားနိုင်တဲ့ကိုတကုဖန်ဆင်းဖို့ပေါ့နော်ကောင်းကင်မှာအတောင်ရှိတဲ့ငှက်တွေပြန်သလိုပဲတဲ့တင်မြင်ခွေထိုင်ပြီးတော့ရွှေရှားသွားနိုင်တဲ့တကူအစွမ်းကိုပြားကျင်တဲ့တကူရှင်ဟာပထဝီကတိုင်းကိုပါရဂဇန်တိဝင်စားပထဝီကတိုင်းပဲနော်လေထဲမှာသွားမှလေမာမရမှာဩလေကပြုတ်နေတာမင်းခုံချကြည့်ပြုတ်ကြတာပဲအဲကြောင့်လေထဲမှာသွားမယ်ဆိုရင်ကတိုင်းကပထဝီကတိုင်းဝင်စားပြီးတော့အဲ့ဒီဇမားထားပြီးတော့တင်မြင်ခွေထိုင်ပြီးတော့ရွှေရှားသွားကျင်တဲ့ဆိုရင်တင်မြင်ခွေပမာဏရက်ကိုပိုင်ချလိုက်အကျယ်ကြီးမော်ကိုထိုင်လောက်တဲ့နေရာလောက်ပဲကိုကဒိဋ္ဌံလိုက်ရတာပြီးတော့လက်လျောင်းနေလက်လျောင်းတဲ့နေထားနေနဲ့သွားခြင်းနဲ့ဆိုရင်လက်လျောင်းရာညောင်စောင်းပမာဏပိုင်ချပြီးတော့ဆင်ချင်းပရိကံပြုလိုက်ပြီးတော့အဲ့ဒီပါရဂဇံကိုပြန်ဝင်စားပြီးတော့အဲ့ဒီဇံမှာထားပြီးတော့ပိုင်ချထားတဲ့မြေရက်ကိုပိုင်ချထားတဲ့အရက်ကိုမြေပင်ဖြစ်စေလို့ဒိဋ္ဌံလိုက်ဒိဋ္ဌံစိတ်ဖြစ်တာနဲ့တပြိုင်နက်မြေတ္တတွေဖြစ်သွားတာပါပဲတဲ့တကုနဲ့သွားတာအခုတချို့ဗီဒီယိုကြီးလေးတွေရိုက်ပြီးတော့တင်တာတွေ့ဖို့မှာပေါ့နော်တကူအဲ့လောက်နေလာလို့အစစ်စင်းစားလာသူတို့ရက်သူတို့ရက်လို့မိတယ်ဗျဟုတ်မှရန်တိုင်းရန်တိုင်းပြန်နေတယ်ဩငှက်တော်မှာအသေးသံပြန်လက်လို့မမိဘူးလေတိတ်ငှက်ပြန်တာလည်းကြည့်ပါလားလက်ရက်ကြည့်ပါလားအဲ့တော့ရဟန္တာပြန်တော့မိတယ်မင်းတို့ဗမာတွေကတော်တော်ခင့်မိတာဩရက်အမလေးရဟန္တာပြန်နေဆိုတင်တော့လေလက်အုပ်ချီချတာပါပဲကိုလူတွေကတော့လေအော်စရာအဲ့လောက်မင်းဘလို့လို့ဆုံးသားမိပါတော့ဥပမာဆိုပါစို့ပမာဏနဲ့ကနေအမေရိကန်သွားမယ်ဗျာအဲ့လိုနှစ်တုံးနှစ်တုံးသွားနေမှာတော့တပတ်လောက်ကြာမှာဘယ်လိုလုပ်မှာဟောငတ်တယ်ရောပေါ့အဲ့လိုနေမလားလို့တကူကသူကစိတ်နဲ့သွားတာဖြစ်တယ်တွေ့ဒိတ်ချန်လိုက်တာနဲ့ရောက်နေပြီလေအဲ့လိုမြန်တိုင်းကိုဘယ်လိုသွားရိုက်မှာတော့ဘာလဲအီလွန်မတ်လွှတ်ထားတဲ့
ကျို့တို့ရိုက်တယ်လို့ရဲ့လို့မိမထင်လို့လားတို့ဘုမရိုက်သေးရဲ့မှာ14လုံးရိုက်တာတို့ဟာရဟန္တာ14ပါးပြန်နေတို့ဘုမဘလို့ပူဇန်တာတော်သေးတယ်အဲ့လိုမျိုးဘုမကယုံကြည်တယ်မှာကိုမပါလို့အဲ့ဒါကြည့်တော့ကြည့်တော့ရည်ချင်တယ်ဩတို့ဘုမတွေဒီဖရာတရားတန်ကယုံကြည်ပါတဲ့ပြွန့်လည်းပြစ်တယ်ပဲခင်ဗျာလည်းပြွန့်နေရောအပြစ်ပြောနေတာအခုဒီမှာတကူခန့်ပြောနေတာလေအဲ့လောက်နှိမ့်မလားလို့နည်းနည်းပတ်ပတ်စဉ်းစားကြည့်မှာပေါ့နော်ငှက်လို့ပြန်နိုင်တယ်ဆိုတာပြောတာပါဒါလည်းမေ့ဖို့တယ်2000ခုနှစ်ရဲ့2005ခုနှစ်ပေါ့နော်နှစ်ခါမေ့ဖို့တယ်ဒီတကူမှာဒေပါဆက်ကိုရသိမ့်ပုံတဲ့ကောင်းကင်မှာပြန်နေတဲ့ရန်တာသမဟုတ်ပုရုဇေပုရုဇေမှာပြန်တာမဟုတ်ဘူးရန်တာမှာပြန်တာမဟုတ်ဘူးနော်ဇန်ရရင်အပင်ကြီးရရင်ပြန်လို့ရတယ်ဒါကြောင့်သူကရန်တာတော့ပုရုဇဉ်တော့သူထပ်မပြောဘူး။ဘာဖြစ်လို့တိဝရံပုရုဇဉ်စစ်စစ်လေးတကူရှိတာဗျာ။သူတို့ကတကူရှိပြီဆိုရင်ရန်တာမဆိုင်ဘူး။တကူကပုရုဇဉ်နဲ့ရတာပဲ။ဘာအဲ့ဒါကိုကောင်းမပြန်ရင်ရန်တာပဲထင်တယ်။သူတို့မမြင်လို့ပါဗျာ။လင်းထဲမှာပုံရင်ပါနေရပဲလေ။လင်းပြန်တာ။ခုလေအမှရန်တာကြီးတယ်။ပြောနေမကောင်း။မလို့ဦးစင်းနေတော့အညာဦးစင်ပြောတာမှန်တော့တယ်သူတို့စွာတယ်ဆိုဟိုကိုခန်းနေကိုကြောင်းနေမလို့စွာရတာအပြစ်မပဲငြိမ့်နေရတာပဲပြောရတယ်မတော့နော်အခုဒီတကုတ်နဲ့ပတ်သက်ပေါ့နော်ကောင်းကင်မှာပြန်နေတဲ့ပုံကိုတယောက်နေတယ်ပေါ့နော်နောက်ထပ်အပိုစုတစ်ခုယူထားရတယ်ဒီတကုတ်နဲ့ကောင်းကင်မှာယူရှာသွားနေတဲ့တကုတ်ရှင်ပုံကိုဟာဒိဗာဇကုရထားတင်တယ်ခန့်ချိကောင်းကင်မှာပြန်တဲ့ပုံကဒေပါစကူရထားတင့်တယ်အကြောင်းပြပေးလိုက်မယ်ဗျဘာဖြစ်လို့ဆိုတော့လန့်ကူလန့်အကြာမှာဥဒူကြောင့်ဖြစ်တဲ့တောင်းတစ်ပင်စတဲ့အရာတွေရုတ်တရက်ပေါ်လာမယ်ဆိုရင်ငကားဂလုံစတဲ့အရာတွေကမနာလိုတဲ့စိတ်နဲ့ခံစင်းအတားထားတဲ့အန်ဒရယ်တမျိုးမျိုးကြာရောက်တတ်မယ်ဆိုရင်မြင်ဖို့လိုအပ်တာပေါ့ဟုတ်တယ်လေကိုမမသိနိုင်တာကိုယ်ကသာပြန်နေတာမှပြဿနာအမြင်ကြိုက်ပြီးတော့မှတောင်းဖန်ဆင်းတာတောင်းတယ်တောင်းလို့တိုက်မှာပေါ့ကိုကကြိုတင်ပြီးမြင်တာမှရှောင်လို့ရမှာမမြင်ဝင်တိုက်မှာဘူးဗျအဆက်ကွဲကွဲရကြီးရဲ့တကူနဲ့ပြန်ရင်တော့ပြုတ်ကျလာနေတယ်ဟေးဆိုရင်ဘယ်နဲ့မှလေးနဲ့တိုက်ပြီးတော့ပြုတ်ကျတယ်ငှက်လို့ဖြစ်နေမှာပေါ့လို့ပြုတ်လို့မြန်လေးနဲ့တိုက်တိုက်နေမှာလေမမြင်ထားရင်ပြုတ်လို့မြောက်ပြီးတရားတားထုတ်နေတိုက်တိုက်မှာရောင်းရမို့လေအဲ့ကြတော့ကြုံမြင်ဖို့အတွက်ဒေပါစကုလိုအပ်တယ်ပြီးတော့တဲ့တစ်တော့ရအရမ်းမှာဆင့်သက်ဖို့အတွက်လည်းပဲဒေပါစကုရထားတဲ့နဲ့မှန်တာပေါ့ကိုဆင့်မဲ့နေရာမသိပဲနဲ့လင်းတော့ဒီတိုင်းပဲလေကိုင်းမဟုတ်တဲ့နေရာတော့ဆင့်ပြဿနာတက်မှာပေါ့အဲ့မှန်လေမကြည့်ပြောပြီးဘာဖြစ်လို့ဆိုတော့တကုတ်ရှင်ကဆင့်သက်ရမသိတော့တဲ့ရေချိုးစိတ်ရွာတကားဝါစားတဲ့အရာတွေမှာဆင့်သက်မိမယ်ဆိုရင်လူတွေတွေးပြီးတော့ကောင်းငင်ခီးနဲ့ကြွနေတဲ့ရဟန်းဖြစ်ကြောင်းသိရှိပြီးတော့အော်အော်တောင်းနေဖြစ်နိုင်တယ်ဒါကတော့တက်တော့တက်တာပြုတ်လိုက်တဲ့စကားရေချိုးစေတဲ့တိတိုင်းပဲဗျကိုရတိတာမဟုတ်ဆင်းချလာတဲ့ခါမှာကိုကလည်းရေတဲ့ပြုတ်ကြမှာတော့လို့မှာတခြားကြပြုတ်ကြမှာမဟုတ်ဘူးရေဘူးသူချိုးတဲ့တိမှာပေါ့ဒီတော့ညသဘောပေါက်ပါတယ်ကျုံမြင်တော့မှရှောင်လို့ရမှာပေါ့လေရင်တော့မှကွင်းရှင်မှဆင်းလို့ရတာအဲ့ဒါတွေးကြရသွားလို့မရဘူးတို့အမြဲတမ်းကွန်တက်လုပ်နေရတာလေကြတိလို့မကောင်းဘူးဆိုရင်ပြန်လှည့်လာတာမပြုတ်လားတောက်ဒေဝဆုကိုသဘောမပြုတ်ပဲပေါ့အဲ့ဒါကြောင့်ဒေဝဆုကိုလည်းရဖို့လူသေးတယ်ဆင်မနေရတိတိယသိအောင်ပေါ့နော်ဒါကြောင့်မို့မစင်းသက်တဲ့အရာကိုရှောင်ကျင်နိုင်ဖို့အတွက်စင်းသက်တဲ့နေရာကိုတွေးမြင်ဖို့အတွက်ဒေဝဆုကိုယာထားသင်တယ်အာကောင်းကင်မှာပြန်မကိစ္စမလွယ်ဘူးပဲမထူပါဘူးလေနဲ့မှတာယူတော့သွားလိုက်ပါအားထုတ်နေကြားပါတယ်ဆိုနော်တောင်းတစ်ပင်စားတဲ့ຢາတွေကိုတွေးမြင်ရှောင်ကွင်းပုံတဲ့ကြည့်ကြုံမြင်ထားရင်ပေါ့နော်ရှောင်ပုံသူပြောပြတယ်တကယ်လို့တဲ့တောင်းတစ်ပင်စားတဲ့ຢາကိုတွေးမြင်တဲ့အတွက်ရှောင်ကွင်းခြင်းတဲ့ဆိုရင်တဲ့ပါရကဇံကိုဝင်စားပြီးအရိဇံမထကအာကာသဟင်းလင်းပြင်ဖြစ်လို့တယ်လို့ပြိကံပြုတော့ဇံဝင်စားပြီးဟင်းလင်းပြင်ဖြစ်စေတဲ့လို့ဒိဋ္ဌာန်ရမယ်ကံကြည့်ကောင်းကင်မှာပြန်တဲ့ချိန်တုန်းကအဋ္ဌိဋ္ဌံတကူသူကကတိုင်ကပထွေကတိုင်ဝင်စားရတာဒါပေမဲ့ကိုကကြုံမြင်လိုက်ပြီတ
တောင်တို့သိပင်တို့မြင်ပြီးဆိုရင်သူကဖောက်ထွက်သွားမှာလေအဲ့ဒါနောက်ထပ်ဒိဋ္ဌံရတယ်အာကာသကတိုင်းပြန်ဝင်စားအဲ့လိုမျိုးဒိဋ္ဌံလိုက်တာနဲ့အတူတဲ့ဟင်းလင်းပြန်ရတပြင်းနဲ့ဖြစ်ပေါ်လာတယ်တဲ့အဲ့ဒီဟင်းလင်းပြန်အာကာသရနဲ့တောင်သိပင်တွေကိုဖောက်ထွင်းပြီးဆက်သွားနိုင်တာပေါ့ကျုံမသိလို့မရဘူးလေဗျာကျုံသိမှရမှာပေါ့ကျုံမသိလို့ပဲတိုက်တတ်နဲ့နစ်သွားတာလေတို့လားတိုက်တာလေတရားလိုက်မတော့နော်လာနေတွေကိုလည်းနဲ့ထိကန်သုံးသက်တဲ့တဘူဖန်ဆင်မှုဒါကြတော့ထူဆန်းတာလာတွေနေတွေကိုကိုင်းတာအာလက်ကတူတူလေးဘလို့ကိုင်းမှာတော့မေးမှာ ው ဗျာအဲ့မဲရှင်းပြထားလိုက်မယ်တံမေးမှုတဲ့ထောက်ကူ96ကလာတွေနေတွေကိုလက်နဲ့သုံးသက်ခြေကိုင်းတာလာနေတို့ထန်တို့သွားခြင်းစတဲ့တကူးကိုဖန်ဆင်းလို့တဲ့တကူးရှင်ပုဂ္ဂိုလ်ကအခြေခံပါရကဇန်ရဲ့အစွမ်းအဖြစ်သာပြီးစီနိုင်ပါတယ်။ဒါပေမဲ့အဲ့ဒီတကူးဖန်ဆင်းမှုမှာဘယ်ကတိုင်းကိုဝင်စားမလို့တမန်ချက်သိတဲ့ရှိဖို့ထူချတာနော်။ကောင်းကင်မှာပြန်မယ်ဆိုရင်ရေထဲမှာသွားမယ်ဆိုရင်မြေပြင်ရေဖြည့်စီခြင်းနဲ့ဆိုရင်တောင်ကိုဖောက်မယ်ဆိုရင်သူ့မှာကတိုင်းရသိတဲ့ရှိပြီသားဘယ်ကတိုင်းဝင်စားမှာရမယ်။ဒါပေမဲ့တဲ့လားတွေနေတွေကိုလည်းနဲ့လှမ်းကိုင်းမယ်သမောလာနေရှိရကိုသွားမယ်ဆိုရင်ဘယ်ကတိုင်းဆိုတာတမန်ချက်မရှိပါဘူးတဲ့ဒီတကူဖန်ဆင်းပုံနဲ့ပတ်သက်ပြီးပဋိသင်ပြတာမဲ့ပါဠိတော်မှာပေါ်ပြထားတာကတော့တကူရှင်ဟာသမပတ်၈ပါးလုံးနိုင်နေသူဖြစ်ရမယ်ဒါ၈ပါးအနေနဲ့ပြောထားတာဒါအစင်မြင့်ပုဂ္ဂိုလ်ပေါ့နော်ရူပဇံ၄ပါးအရူပဇံ၄ပါးသမန်အနေနဲ့ပြောမယ်ဆိုတော့ရူပဇံ၅ပါးအရူပဇံ၄ပါးပေါ့ဒါကြောင့်သမပတ်၈ပါးသမပတ်၉ပါးနိုင်နေသူဖြစ်ရမယ်နိုင်နေတဲ့ဆိုတော့ဝတိဘောနဲ့ပတ်သက်ကြွန့်ကျင်ရတယ်။အဲဒါကြောင့်ဇန်တစ်ခုနဲ့တစ်ခုကူးတဲ့အခါတိုင်းခါတိုင်းမှာဝတိဘောကြွန့်ကျင်မှာကူခိုင်းတယ်။မကြွန့်ကျင်မနဲ့မကူခိုင်းဘူး။ဇာတုလက်ဒီတိုင်းပဲမကြွန့်ကျင်မနဲ့မယူခိုင်းဘူး။မကြွန့်ကျင်မနဲ့ယူပြီးဆိုရင်အာဂရိလိုက်စားမှုနဲ့ကြွားတတ်တယ်။အတော့မကြမှုနဲ့ဖြုတ်ခံတတ်တယ်။ဒီတိုင်းပဲဗျအခုဝတိဘောကြွန့်ကျင်မှုရှိရမယ်ပေါ့နော်။ပြီးတော့လာနေကိုဆင်ခြင်တော့ပြိကံပြူရမယ်တတော်တော်ဟာတပတ်တွင်မှာဖြစ်စလို့ဒေထိုင်ရမှာကန့်ချီတကယ်တကယ်ဆိုလို့စလို့လူပြည်နဲ့နေသမို့လာရအဝေးချင်မှာအဝေးရဒါမဲ့လက်နဲ့ကန့်မယ်ဆိုလက်တကန်းရောက်အောင်ပါဗောဗျာမကြည့်ဒေထိုင်တာကြည့်လိုက်တတော်တော်ဟာတပတ်တွင်မှာဖြစ်စေနေဟာကိုယ့်ရဲ့လက်တကန်းရောက်လာစေလို့ဒေထိုင်လိုက်တာပဲတကုရှင်ပုဂ္ဂိုလ်ဟာထိုင်ပေပြပြီအိပ်ပဲဖြစ်ဖြစ်လာနေတွေကိုလက်နဲ့သုံးသက်တာပုတ်တတ်တာထိကိန်းတာကိုလုပ်နိုင်ပါတယ်ပကတိလူသားတွေကလက်တွင်းမှာရှိတဲ့အရာဝတ္ထုအမျိုးမျိုးကိုသုံးသက်ပုတ်တတ်တယ်လို့ပေါ့တဲ့တကုရှင်အားလည်းပဲထိုင်တဲ့နေထားလျောင်းတဲ့နေထားအနေနဲ့လာနေတွေကိုသုံးသက်ပုတ်တတ်နိုင်တယ်လို့ပဋိသင်္ဗိဒာမဲ့ပါဠိမှာဖော်ပြထားပါတယ်ဒီတကုပြန်ဒီဟာပြမှုမှာတကုရှင်ဟာလာနေတို့ထံသွားပြီးသုံးသက်ထိကံပုတ်တတ်မယ်ဆိုရင်သွားပြီးတော့သုံးသက်ထိပြီးတော့ပုတ်တတ်နိုင်ပါတယ်ကိုးစီကလည်းလာကိုသမုတ်နေကိုကြောင်းခေါ်လို့ရတယ်ဒိဋ္ဌံမယ်ပေါ့နော်အဲ့လိုမျိုးရင်လာနေရှိရတယ်ကိုသွားမယ်ဆိုရင်ရတယ်ဆိုတဲ့ကြောင့်ပြောတာပေါ့နော်လူပြည်မှာထိုင်ပြီးဖြစ်ဖြစ်လျှံပြီးဖြစ်ဖြစ်သုံးသက်ထိကံပုတ်တတ်လို့မယ်ဆိုရင်လည်းပဲအဒိဋ္ဌံရဲ့အစွမ်းကြောင့်လာနေတွေဟာအညာမပြုတ်ကြတဲ့ထန်သီးလို့တကုရှင်ရဲ့ဟာတပတ်တွေ့တော့ရောက်လာပြီးတီကုံရောတဲ့လက်တန်းရှိအောင်ဖန်ဆင်းပြီးလဲပဲလူပြည်မှာလှမ်းကိုင်းနိုင်ထိနိုင်သုံးသပ်နိုင်ပါတယ်တဲ့ကိုင်းထူးဆန်းတာနော်လက်ကိုလည်းပဲရှေးကြီးလို့လို့ရတယ်ဩဒါပါဆန်းတာမလို့ဗျဇက်ကရရိုက်နေတာပြုတ်ခုမှာပေါ့ fantastic four ဆိုတာရှိတယ်လေကြည့်ကြည့်လိုက်အဲ့မှာလက်ရှေးကြီးလို့ဘုံရဲ့ဘုံသိနေတယ်ဘုံနေဒါပြောဖို့လိုသေးတယ်လေဗျဘာမှမသိရင်ကိုယ်ကလည်းစားဖတ်ရပြီးပြောရမှဖြစ်နေတယ်ကြရတယ်လူရဲ့ကြင်ကြင်ပြန်လောက်တတ်တယ်နော်ဖြူဆန်းတာလောက်တာတော်တော်အအိုးဆယ်ကောင်းတဲ့လူတွေကလည်းတကယ်တော့တဲ့လက်တန်းရှိအောင်ပြုလုပ်တာဟာဥပဒေနာခေါ်ကိုတွင်ရုပ်ကိုအမိပြုတော့အနုပဒေနာခေါ်ကိုပါရုပ်ကိုပွားလိုက်တာပါပဲတဲ့လက်ရှိရှိနေတဲ့ခန္ဓာကိုပွားထုတ်လိုက်တာပါပဲတဲ့ရှိအောင်ပေါ့နော်ရှိဖြစ်သွားအဲ့မှာနန္ဒဘာနန္ဒငါးမင်းကိုဆုံးမပေါ့အခါတစ်ပါးမှာတဲ့အနာရမင်းတထေကြီးဟာဖျားမှုရှိတဲ့ယဟန်900တို့ဟာအနေဖန်အတွက်မိမိအိမ်တို့ဆုံဖုံးပေးကြဖို့မြတ်စွာဘုရားရှင်ကိုပင်လိုက်တယ်မြတ်စွာဘုရားရှင်ကစစ်စစ်နေပြီးတော့လက်ခံလိုက်တာပေါ့
ောက်တနေ့မှာတဲ့အာယုံတဲတဲ့ခါမြတ်စွာဘုရားရှင်ဟာတပေါင်းသောလောကဓာတ်ကိုကြည့်ရှုဆင်ခြင်တဲ့ခါမှာပေါ့နော်အာထုံးစံဒါဘုရားထုံးစံနေတိုင်းအရာပြိဋိဘံမဆန်မခြင်းဒီလောက်ကိုလောက်ကိုလောက်တယ်အာတော်တော်လေးတော့ပြင်မှန်းပါဗျာဒီပေါ်လေးဖျားဖြစ်အောင်ကြိုးစားတာကိုကိုယ်တွယ်မှာမဟုတ်တာဗျာအများအတွက်ကိုဗျာကိုကအဲ့ရနိုးပြီဆိုတာနဲ့ကိုယ်တွယ်ရင်တွေးတာစားတတ်သူဆိုရင်ပါစားရမယ်လောက်တတ်သူဆိုရင်ပါလောက်ရမယ်ရင်တွေးတာသူများတွေဘရောမှထပ်မတွေးဘူးနောင်လည်းပဲထပ်တွေးမိမှမဟုတ်ဘူးထင်တယ်ပေါ့အဲ့ဒါကြောင့်လေဂျင်းလေးလှုပ်ထားဖို့ပြောကြတာကိုဗျမိသားလေးပိုးတဲ့ကိစ္စမျိုးပေါ့နော်ဒါသူများတွေထက်တွေးတာနဲ့တူတူပဲအခုဖေဟာအမြင်နဲ့ကြည့်တယ်ကြည့်လိုက်တဲ့အခါမှာလည်းနန္တောပါဏန္တနဂမင်းကိုနဂမင်းကိုဆုံးမတော့မိစ္ဆာယူခြေဖျားမယ်အကြောင်းနဲ့အဲ့ဒီနဂမင်းကိုရှင်မောက္ကလံကတကုတ်ပြပြီးဆုံးမမယ်အကြောင်းအရာကိုသူကမြင်သွားတယ်မိစ္ဆာယူလည်းပြောင်းမယ်ရှင်မောက္ကလံတကုတ်ကြီးပုံကိုလည်းပဲလူတွေသိမယ်ပေါ့ဒါကြောင့်မို့တဲ့မြတ်စွာဘုရားရှင်ဟာယံ900တို့ဟာနတ်ပြည်သို့ကြွားမဲ့အကြောင်းရှင်အနန္ဒာကိုလိုက်လံပြောကြစေပြီးယံ900နဲ့အတူတကွာနတ်ပြည်သို့ရှေ့ရှုကြွားတယ်တဲ့ဒါဆိုရင်တာမန်ယံတွေမပါဘူးတာမန်ယံဆိုတာကဇံပိညာမရတဲ့ယံမျိုးပြောတာဆိုတော့ဗိဓမ္မာသင်တဲ့ထက်မှာပါပါတယ်စိတ်89ပါးသုံးပါး121ပါးဆိုတာလေ89ပါးဆိုတာကဇံမရတဲ့ပုဂ္ဂိုလ်ယူပြောတာ121ပါးဆိုတာကဇံရတဲ့ပုဂ္ဂိုလ်ယူပြောတာမက၄ပါးဘူက၄ပါးရှိတာမှန်ပြီမယ်ဇံရရင်မဲ့20ဖို့20ဖြစ်တယ်ဗျအဲ့လိုထူးခြားတဲ့ပုံကိုယ်တွေမှာတိတန်ယူရတာအဲ့ဒါရှင်အနန္ဒလည်းယူရတာเนาะဖះနေတော့ယူတာမဟုတ်ဘူးဖះကြွားတော့မယ်ဆိုရင်ရှင်အနန္ဒကိုပြောလိုက်တယ်အနန္ဒကြီးငါတော့ဗနီယာသွားစေရှိတယ်ဘယ်လိုပုံကိုယ်မျိုးယူရလဲဘာမှမပြောဘူးဗနီယာသွားစေရှိတယ်တန်ခါ900ယူလိုက်ဆိုရင်အဲ့ဒါကိုထည့်ကျင်လို့ထည့်လို့ရတယ်။ဒါပေမဲ့ကိုနိုင်ပြေသွားမစင်ဒီတန်းမရဘူး။ကိုတို့ကုန်းနဲ့ကိုလိုက်ရမှာလေ။ဘုံသာမို့ဗျာ။ဘယ်900စုံလုံးစိုက်မွဲမွဲရကြည့်။ဦးဇင်းတို့ဆိုရင်ဘုရားကပြဖို့သွားမယ်ဘယ်သူလိုက်ကြမလဲဆိုရင်ဦးဇင်းကခေါ်သွားတယ်သာပြောတာကိုစိုက်တာမဟုတ်ဘူးသူတို့စိုက်ရတာလေ။ဟုတ်တယ်လေအကုန်လုံးက900စုံလုံးသာစိုက်ရမယ်မွဲမွဲသူသူစင်းနဲ့သူလိုက်ပေါ့အခုလည်းဒီတိုင်းပဲ။နိုင်ပြေသွားမယ်ကိုစင်းနဲ့ကိုလိုက်ပဲအဲကြောင့်ရှာနန္ဒလည်းယူရတာတကိုးရှိတဲ့ပုဂ္ဂိုလ်တွေယူတာ900အဲ့ဒီချိန်မှာတဲ့နန္ဒဝနန္ဒကနန္ဒောပါဏန္ဒနဂမေဟာစသဘွယ်ကျင့်ပဖို့အတွက်ခင်ချင်းပြင်ဆင်နေတဲ့အချိန်မလိသူတို့လည်းဘုမာသူတို့ဝင်စားသားလားမသိဘူးပျော်ဝဲရှင်မသိကြိုက်တာအောင်ပါတီကျင့်ပဖို့လုပ်နေကြတာတဲ့သူတို့ကမြတ်စွာဘုရားရှင်ကတဲ့နန္ဒဝနန္ဒနဂမေမြင်သာအောင်တမင်ကိုလောက်တာအကြီးစသဘွယ်ကျင်းပနေရရဲ့အထက်မှာကျောင်းနင်းနေလို့စဉ်းစားကြည့်ပေါ့အောက်မှာဟင်းတွေတမင်တွေပကံတွေထားတာအပေါ်နေကြွားရဆိုနေတော်တော်ဒေါသထွက်မှာပဲတမင်ကိုသွားဆွာတာဟိုကဝေးရသွားကိုနဲ့မဆိုင်ဘူးဆိုနေရင်ဒီချုပ်လို့မရဘူးလေတမင်ကိုလောက်တာဒါဆိုရှင်မကြီးအဲ့ဒီဘောကကြွားမယ်ဆိုသူတို့စားစရာဘောကကြွားမယ်ဆိုရှင်မွေပါမကြဘူးလားဩတကိုးရှင်ပါဆုံးပါသူတို့ညတိညပိုင်းမအောင်မှလည်းမသိဘူးကိုကသာကြိုက်ကြမှာပြောမှာဒီတော့ချိတ်မိတဲ့ဆော်ထားပါလေကြိုက်တော့ဆော်ညပတ်တာညပတ်တာပဲလေကိုကကိလေသာကင်းစင်ပြီးတော့တကိုးရလာတာဘာညပတ်မှာအဲ့လိုပြောရင်လည်းပဲဟာရှင်မရလူဆိုရင်ညပတ်ပါပဲဩညပတ်မှန်သိတယ်အဲ့ဒီညပတ်တာကိုခံယူခြင်းလုံးတော့ကိုလာလောက်တာရှိတယ်ဆိုပါစို့ကြာမင်းရှင်ရိဘုရားပြိဋိဘံစံတော့မယ်။နတ်တော့နတ်ကလူနတ်မခံနိုင်ဘူးလူတွေညစ်ပတ်တာမခံနိုင်ဘူး။လူသုံးတာကကံသုံးတာမှန်မယ်။ကံကောင်းလို့သုံးရတဲ့ပစ္စည်းတွေမဟုတ်ဘူး။ညီကြီးတွေကတူပြီးတော့စားရတာ၊သေပင်ကခူပြီးစားရတာ၊အာရေတဲ့ကခံပြီးစားရတာကိုဗျာ။ပြီးတော့အဲ့စားတဲ့ကောင်တွေကြည့်လိုက်။ကိုစားမဲ့ကောင်ပြန်စားထားတာငါရစင်ငါတေးသေးကိုငါကြည့်ရစားတယ်အကုန်လုံးညစ်ပတ်တာကြီးပဲစားထားတာဗျာကြိုက်တဲ့ဟာကိုစားတယ်ပြောတချို့ပြောမှာတို့တက်တလို့စားချက်တက်တလို့ပဲစားစားပါပဲစားစားဘယ်ကပေါက်တာတော့တို့ရဲ့အဲငါရစင်ညစ်ပတ်တဲ့သူများစားမှဆိုတူတူပဲ
သိပ္ပံရောနောက်ချက်ပေါက်တာပဲလေဒါအာနာလို့ပြောတာနောက်ချက်ပေါက်တယ်ပြောတာတူတူပဲဘာတူဒါကံကောင်းမှ organic စရတာဆိုဥစဉ်အကြောင်းမျိုးဆို organic စရမှာပေါ့အမစိုက်နေပြီမတလာပိုင်းတွေမှန်းမိတယ်ဖြစ်မဖြစ်တော့မသိဘူးတရားတော့ကြောင်းအကွင်စရမှာပေါ့ပါစေးမှပြန်ဆက်မလို့လေဘုံကြီးကိုရင်စမယ်ကိစ္စဟုတ်ဗျအကြောင်းမဲ့ဆိုတော့ဖြန်းမှာဖြန်းမဲ့ဆိုပို့အသေးဦးမှာပို့သေးတော့ကိုမသိဘူးအဲ့ပင်ပုံမှာသေးတော့အဲ့ပင်ပုံမှာပြန်ကျသွားတာပဲလေတူတူပဲအကောင်ကြည့်ပြီးဦးဇင်ပုတ်ပြီးသေသွားတာနဲ့အကောင်သေးသေးပုတ်ပြီးသေးတာတူတူပဲပေါ့ဗျအဲ့ဒါမျိုးအမင်းတို့ကတက်တော့စားကြိုက်တော့စားအဲ့ထက်မှသေးနေတာပဲအဲ့ကြောင့်ဆံဝန်တို့ကပြောသလိုအေးတက်တော့စားမှာယောဂပုံများတာဘာဖြစ်လို့ဆိုဆေးပြန့်တဲ့ခေတ်ကိုဗျပြောနေမကောင်းဘူးပေါ့နော်မကောင်းတာပြောလို့ရှိရင်ကောင်းပြီဆိုတာတော်တော်ကိုကနိုင်ပါတယ်လူတွေကအဲဆိုတော့လူဘဝမှာစားတဲ့အစားတော်အလုံးကညစ်ညစ်ပတ်တည်ပဲဆိုတော့ဗျခန္ဓာထွက်လာတဲ့ညစ်ပတ်တာပေါ့အဲ့ဒါနဲ့ရှင်သာရိပုတ္တရာပရိမေသံဃာနိနမင်းလေးပါလာတယ်နေထုတ်ခံရတယ်တရားမင်းလာတယ်တရားမင်းလာတော့ဒီလိုညစ်ပတ်နေတဲ့အရာကြီးကိုဘာဖြစ်လို့မြဲမြဲနူနူနဲ့ကွာသွန်ကျင်းတာလေရှင်ဖျားရဲ့ဒီတော့ညစ်ပတ်တာကြည့်တာမဟုတ်ပါဘူးဗျာရှင်ဖျားရဲ့သီလဂုဏ်ကိုကြည့်တာယန္တာမှာရှိတဲ့သီလဟာလေပုရုษေမှာရှိတဲ့သီလမျိုးမဟုတ်ဘူးဥစဉ်တော့ကိရိတာဘလက်ဘောကနေမနဲ့ထိန်းထားတဲ့သီလတွေအမကိရိတာကင်းစင်နေတဲ့တွေထိန်းစရာမလုံတော့ဘူးတန့်ရှင်းတဲ့သီလတွေသမာဓိမပါဘူးပညာမပါဘူးတရားမင်းပြောတယ်မှာသီလတစ်ခုတည်းနဲ့လုံတော့တယ်ယန္တာရဲ့သီလတစ်ခုနဲ့တင်ပဲညတိညပတ်ဖြစ်နေပါတယ်ဆိုတဲ့အရာကိုပြောခေါင်းပေါ်တင်ပြီးသွားပါမယ်ဗျာအဲ့တော့ဒီညပတ်နေပါစေတဲ့ဒါရှင်ပြောဆိုရင်တော့မစင်အိုးကြီးကိုမာပြီးခေါင်းပေါ်တင်သွားမှာနော်ဘယ်စားစရာပေါ်မှာခြေမှုပြတာမပြောနဲ့အထက်ကိုမတွေ့ဘူးပြောတာပြပြတာပေါ့နော်ဒါအသိအောင်ကြားတော့မကြားပါဘူးကြားတာတော့အခုကြည့်စားတော်ပွဲကျင်းပနေတဲ့နေရာနေတော့မြင်သာထင်သာရှိအောင်တယောက်ထဲလည်းမဟုတ်ဘူး900အဲ့ဆိုတော့မြင်ကပ်ပြီပေါ့ဗျအဲ့မှာနန္ဒောဘာနန္ဒနဂမင်းလည်းပဲယဟန်တို့ဟာတဲ့ငါရဲ့ကောင်းထဲသို့မြေပုတ်များကိုကြားစီတယ်ဆိုပြီးတော့သူ့ရဲ့အကြောင်းမရှိအကြောင်းရှာပြီးတော့ပြဿနာရှာလို့မရဘူးလေအခုပြဿနာရှာလို့ရပါပြီသူကောင်းပေါ်မြင်မှုကြတယ်ပေါ့မြေတော်သားပြင်းစွာထွက်ပြီးတော့မြေဆောင်ပြန်ရှင်တဲ့ရဟန်းတော်များတာဝန်ရတဲ့နှက်ပြည့်တို့ကြွားလို့မရအောင်ပဂတိပင်ကိုအတွင်ကိုဖြောက်ပြီးတော့မြေမို့တောင်ကိုခုနှစ်ပတ်ရစ်ပတ်ပြီးတာဝရတာနှက်ပြည့်ကြီးကိုပပင်းနဲ့အုပ်ထားလိုက်တယ်ဖြောက်ထားလိုက်တာဖရာလည်းသွားလို့မရဘူးရဟန်းတော်လည်းသွားလို့မရဘူးပျောက်သွားတာဖြစ်နိုင်မလားအားလိုက်ဖြစ်နိုင်တယ်မဖြစ်နိုင်ဘူးဆိုတာယုံတဲ့ပုဂ္ဂိုလ်တွေမဖြစ်ဘူးယုံတဲ့ပုဂ္ဂိုလ်တွေဖြစ်တယ်မြေကန်းယုံပါကွာဟုတ်တယ်ကံပြားစီနော်ဥပါလိပြောသလိုပဲမင်းအရောကွာဂေါရမစီတခါလေးသွားတာနဲ့လှည့်စားခံလိုက်ရပြီအိုးလှည့်စားစမ်းပါစေကျုပ်တယောက်တည်းမဟုတ်ဘူးတဲ့ကျုပ်ရဲ့မိသားစုလည်းအဲ့လိုလှည့်စားခံစေချင်တာကျုပ်ရဲ့ဆွေမျိုးအလုံးလည်းလှည့်စားခံစေချင်တာဖះလှည့်စားတာခံမယ်ဖះမတရားနဲ့မလှည့်ဘူးတရားနဲ့လှည့်တာမတရားတာမလုပ်ခံဘူးတရားတာလုပ်ခိုင်းတာအဲ့ဒါကိုလှည့်စားတယ်ပြောမှာတော့လှည့်စားခံကျင်လိုက်တာဥပါလိယအခုလည်းဒီတိုင်းပဲတတ္တဆိုတာဒါမျိုးပြောတာကိုဗျအဲ့ဒီချိန်မှာတဲ့ရှင်ရထပါဠမထေကမြေမိုတောင်တောင်ခေပန်းတာဝရင်သာဝေဇန္တပြတ်တကွန်အလံကိုမမြင်ရလို့ဒါရသိကျင်တယ်ဆိုရင်ဦးဇင်းတို့ဒီစကားသုံးမှာပါတယ်တစ္ဆကတော့ဒစအကဝဗျအလံတကွန်မြင်းမို့တောင်ဝင်အလံတကွန်မြင်းကိုမြင်ရတယ်တောင်ရင်သာဝင်တော့မယ်ဆိုရင်မြုံတဲ့ပုံကိုမပြောတော့ကောင်းတယ်အခုရောင်တဲ့ပုံကိုမလို့ပြောနေမမြင်ရတဲ့အကြောင်းကိုတဲ့မြတ်စွာဘုရားမင်းမြတ်လျှောက်ထားတဲ့အခါမှာမြတ်စွာဘုရားရှင်ကနန္ဒောပါဏန္တနဂမင်းကဖုံးကွက်ထားလို့မမြင်ရဘူးဆိုတာပြောတယ်နောက်ကပါလာတဲ့ငါးရာထဲမှာရှေရထပါလာပါတာကိုဗျာအရာရှင်ဗျာမြင်းမို့တောင်ရဲ့အရေးအကြောင်းမပြောနဲ့မြင်းမို့တောင်ရဲ့သင်္ကေတလိုက်ပြတဲ့အလံတွေပြတ်သက်တွေတကွန်တွေလည်းမတွေ့ရပါလားဗျာဘယ်တွေ့မလို့ကွာနန္ဒမနန္ဒနိုင်ငံမင်းကဖုံထားတာကို
အဲ့ဒီအချိန်မှာရှင်ရတ္တပါဠရှင်ဗတ္တရာရှင်ရဟုလားစတဲ့ပုဂ္ဂိုလ်တွေကနန္ဒောပါဏတနဂမင်းကိုဆုံးမခြင်းတဲ့အကြောင်းခွင့်တောင်းပေးမယ်မြတ်စွာဘုရားရှင်ကခွင့်မပြုပါဘူးတဲ့။အိုးအများကြီးနော်အဲ့မှာခွင့်တောင်းတာ။အဲ့မှာရှင်မောဂလန်ကခွင့်တောင်းတဲ့အခါမှာရှင်မောဂလန်ကိုတော့ခွင့်ပြုလိုက်တယ်တဲ့။အဲ့ဒီအချိန်မှာရှင်မောဂလန်မထေရပကတိယံသွင်ကိုပယ်စွန့်ပြီးနန္ဒောပါဏတနဂမင်းထက်အသွင်ကြီးတဲ့နဂါယောသွင်ကိုဖန်ဆင်းပြီးလူကနေတော့နဂါဖြစ်သွားတာ။ဒါပြောင်းတဲ့တကူနော်နန္ဒမန္တနကနန္ဒပန္တနကမင်းအပေါ်မှာဆလိပတိုင်တိုင်ကိုကိုရစ်ပတ်ခွေပြီးနန္ဒပန္တနကမင်းရဲ့ပပင်းထက်မှာသူ့ရဲ့ပပင်းကိုမိုးပြီးတော့မြေပုံတော်နဲ့ဖိညာထားလိုက်တယ်တဲ့ခုနှစ်ပတ်ကိုသူကဆလိပတ်ပတ်တယ်ဆိုတော့ညှင်းသူဖြစ်တော့နာရာပေါ့သူတည်းကြည့်မှာပဲရမှာဘူးဗျာနန္ဒပန္တနကမင်းလည်းပဲအမြဲတော့သာပြင်းစွာထွက်ပြီးတော့အခိုးအလျံများလှော့ပြီးတော့ပြန်တယ်ကုခံတယ်သူကနာတယ်ဆိုတော့လေตัวละตะโกရှင်แบบโอ้เปียอโคหล่นตาหม่นไปแล้วหล่นออกไอ้มานันโดปานันนกามิหล่นไล่ได้อโคเลี้ยงတွေอ่ะมะเทียนแม่ကိုที่ไข่ไปมาซ้วนနိုင်ပါဘူးတဲ့เปယ်ซ้วนနိုင်မလဲအပူလာအေးနဲ့ကာလို့ရတယ်ဒီဒါလည်းပဲဘေးညင်ပဲตะโกကိုလေထက်လက်ต้องပြသွားတာပစ္စည်းချမ်းသာတဲ့ပုံကိုတယောက်လို့ပေါ့ဗျာเบခဏတော့ဘာဝတ်တယ်ဆိုတာမျိုးဘယ်လိုဖြစ်ပါ तू อ่ะချမ်းသာတယ်တတ်နိုင်တယ်ဆိုတော့လေအမျိုးမျိုးလဲသလိုပေါ့ရှင်မောင်းလန်ကတကိုးနဲ့ပတ်သက်သိချမ်းသာတာထက်လက်သုံးပြတာသူကအခုကြည့်သုံးတာကနဂါပြဖန်ဆင်းတယ်ပြီးတော့အခိုးကိုကာကွယ်တယ်အဲ့မှာမထေမြတ်ကလည်းပဲနန္ဒောပါဏတနဂါမေဟံပင်မဲ့မှာအခိုးကိုပြန်လှုပ်တယ်ဒါလည်းကာကွယ်ရတယ်ပြီးရင်အခိုးပြန်လှုပ်တယ်ကန်ချီအတကိုးတွေပဲနော်ဒီလိုမျိုးဖန်ဖန်အခုလျံများလွတ်တဲ့တွင်နန္ဒောပါဏန္ဒနဂမင်းဟာပင်ပန်းလာတယ်ဟုတ်တယ်လေမှွန်တာပေါ့မယုံရင်စမ်းကြည့်လေမိခိုးခိုးတာကိုခံကြည့်ပေါ့ကြိုင်မရဘူးအသက်ရှူကြလာမှာနောက်ဆုံးမှာတဲ့မထေမြတ်အားယဟန်အတွင်ကိုထင်ရှားပြဖို့ပြောဆိုတယ်အရှင်ဘုရားနဂပုံစံပြောင်းပြီးတော့ယဟန်လှုပ်ပြပါဦးမတိကလည်းနဂါသွင်ကိုပယ်စွန့်ပြီးတော့ရန်သွင်ကိုကိုထင်ရှားပြတော်မူပြီးနန္ဒောပါဏနဂါမင်းရဲ့လက်ရနဘုံမှာဝင်ပြီးတော့လက်ဝဲနဘုံမှာထွက်တယ်တဲ့။ကညာဘက်ကဝင်ဘယ်ဘက်ကထွက်။ခုနပြောခဲ့တဲ့တကူတွေမြင်မဲ့ထင်ပါတယ်။လေထက်ကသွားတဲ့ဆိုတာရန်သွားလို့မရဘူးလေ။ပထုကတိုင်ကျွမ်းကျင်ပုံလိုတာကိုနားတဲ့ဖောက်။လေထက်ကလည်းသွားရတယ်။နားကိုလည်းဖောက်ပြီးသွားမှာ။ပါတယ်မလားအခောင်းကိုဖောက်ပြီးသွားတယ်ဆိုတာဒါအာကာသကတိုင်နဲ့သွားတာလေ။ပြောတာပြောတာဒီလူတွေမှတ်မိတာလည်းမဟုတ်ရှိလေးတင်ပြောခဲ့တာလေတောင်ဖောက်တာတို့ဘာလို့အခေါင်းဖောက်တာတို့ဆိုရင်သူကအာကာသနဲ့သွားတာလေဟုတ်တယ်မလားလေထဲမှာသွားဖို့ဆိုရင်ပထဝီနဲ့သွားအဲ့ဒါကတိုင်းနေအဲ့ဒါထည့်လေသုံးရတာမသုံးလို့မရဘူးလေလောက်ခရောက်တော့မှာပေါ့အဲ့ဒါတကိုးတွေပေါင်းပြီးတော့မြင်အောင်အားရတဲ့ဂျင်းနဲ့တဲ့ပီတိပြည့်တဲ့ဒီလူနည်းလေးဒီတဲ့တဲ့လုံးပြောလဲပဲဒီတဲ့နဲ့မပြီးကိစ္စမရှိဘူးပြန်ဟောလဲဒါပဲလာမှလည်းတူတယ်ပြီးတော့တဲ့လေဝနာဘောက်ကဝင်ပြီးတော့လက်ရနာမှာပြန်ထွက်လာပြန်ရောဝင်လိုက်ထွက်လိုက်လောက်နေတာနော်အဲ့ဒီလိုပဲတဲ့လက်ရနှာခေါင်းဘောက်ကဝင်ပြီးတော့လေဝနှာခေါင်းကန့်ကြည့်အောင်နှာခေါင်းထဲဝင်တာဘယ်ဝင်ညာထွက်ညာဝင်ဘယ်ထွက်နဲ့လေဝနှာခေါင်းမှာဝင်ပြီးတော့လက်ရနှာခေါင်းပြန်ထွက်တယ်နန္ဒောဘနန္ဒနဂမင်းဟာတဲ့ပါဇက်ပေါက်ကရွင်းကိုဖွင့်လိုက်တဲ့အခါမထေမြတ်ကကရွင်းပေါက်မှာဝင်ပြီးတော့ငကမင်းရဲ့ခန္ဓာကိုယ်အတွင်းမှာဇင်းကြံရှောင်းနေပြန်ရောတဲ့ဇာကိုဖွင့်လိုက်တာနဲ့အထက်ကိုဝင်သွားတာအထက်မှာလမ်းလျှောက်တာတဲ့အိုးတကိုကြည့်ပုံကိုသိပြီပေါ့ဗျာနော်အဲ့ဒီအချိန်မှာမြတ်စွာဘုရားရှင်ကနေတော့ရှင်မောက္ခလံချစ်သာမောက္ခလံနှုံသွင်းပြီးတော့တတိထားဒီငကမင်းကတကိုကြည့်တယ်လို့တတိပေးစကားမိတော်မူတယ်တဲ့တတိလွတ်သွားရင်နတ္တိတရိယဟာနိတတိမလွတ်တဲ့ပုဂ္ဂိုလ်ဆိုတာဘုရားပဲရှိတာကိုဗျတစ်ချက်မှားတာနဲ့သွားမှာလीအဲ့ဒီအချိန်မှာရှင်မောင်္ဂလမြတ်စွာဘုရားအားနဲ့တပည့်တော်ဟာအဋ္ဌိပတ်၄ပါးကိုအကျေမောင်းများစွာပွားများပြီးဖြစ်တဲ့တွေ့ဩတတိထားမိမယ်ထင်ပါတယ်တကူနဲ့ပတ်သက်ပြီးအသုံးပြုမယ်ဆိုရင်ပါဒါဆိုတာလीပါဒါ၄ခုသာဒါအဋ္ဌိပတ်ပဲစန္ဒစေတဝိရိယဝိမာန်တန်နဲ့ပတ်နေကျွမ်းကျင်လောက်ထားရတယ်ဝတိဝေ၅ပါးဝတိဝေ၅ပါးပဲအဒီပါလေးပါအဒီပါလေးပါပဲဒီအဒီပါလေးပါနဲ့ပတ်သက်သူများထက်ပို့ပြီးတော့ကျွမ်းကျင်အောင်လုပ်ထားတယ်သူတကူရှင်နေပြန်ဒီလိုမျိုးငကားပေါင်းအများများဖြစ်ပါစေတဲ့ဆုံးမနိုင်ပါတဲ့ဘုရားလို့ရှောက်တယ်ခန့်ကြည့်နော်
နန္ဒမနန္ဒနဂါမိယမထေမြန်မိမိခန္ဓာကိုယ်အတွင်းသို့ဝင်တဲ့အချိန်ကမတိလိုက်မိတဲ့အတွက်ပြန်ထွက်လာတဲ့အခါမှာအစွဲကြမှာထည့်ပြီးဝါမယ်ဆိုတဲ့အကြံနဲ့မထေမြန်ကိုအပြင်းသို့ထွက်ဖို့ပြောဆိုလိုက်တယ်ဝင်သွားတာမသိလိုက်ဘူးပိုက်တဲ့ရောက်မှသိတာတခါကျန်ရှိတယ်လေစားရင်လည်းဝင်သွားတာရှိတယ်ကိုစားတာတော့မဟုတ်ဘူးဟိုအတီးယာဝိုင်းနဲ့ဝင်သွားတာမျိုးပေါ့နော်အခုလည်းဒီတိုင်းပဲထည့်ရောက်မှသိတယ်အဲ့ဒါပြန်ထွက်လာတော့ဝါစားမယ်ပေါ့ရှင်မထွက်တာပါလို့ပြောလိုက်တယ်မထေမြတ်နဂါမိရဲ့ခန္ဓာကိုယ်အတွက်မှာအန်ဒရမရှိပဲအပြင်သို့ထွက်လာတယ်။အဲဒီချိန်မှာနန္ဒမနန္ဒနဂါမိရရှင်မောင်ကလေးမထေမြတ်အားရုတ်တရက်နှာခေါင်းလေးနဲ့ပုတ်တော့တာပါပဲတဲ့။နဂါနှာခေါင်းလေးနဲ့ပုတ်မှတော့သေပြီပေါ့ဗျာ။ဥရာကိုချက်ချင်းပဲမထေမြတ်ကလည်းစတုဒ္ဒဆာဝင်စားပြီးတော့အမွှေးတွင်းမြောက်ကိုတော့လည်းပဲလှုပ်ရှားစေခြင်းကမဆွမ်းနိုင်အောင်လုပ်လိုက်တယ်တဲ့။ဥရာကမှအေးတာပဲရှိတယ်။ကတိုင်းမှကြည့်လိုက်ပါကတိုင်းရင်ရှိမလဲဆိုတာเนาะကတိုင်းရ7ပါးရှိနေเนาะပထဝီအာဘောတေဇောဝါယောပြီးတော့နီလာပိတလောဟိတဩဒါဒအာဂါဒအာလောကဆိုတော့ကတိုင်း7ပါးရှိတယ်အဲ့ဒီ7ပါးစလုံးနဲ့ပတ်သက်ပြီးတကူအမျိုးမျိုးသုံးလို့ရတယ်ဒါပေမဲ့တစ်ခုစီတစ်ခုစီမှာတကူအစွမ်းတွေအများကြီးရှိတယ်အပူကောက်ွက်တာအေးကောက်ွက်တာအပူအေးကဘယ်ထွက်မလဲဆိုရင်တေဆောကထွက်တာဟုတ်တေဆောကတိုင်းကိုကျွန်းကျွန်းကျင်ကျင်ဝင်စားထားရတယ်အဲ့ဒါကြည့်တော့ပြီးရှင်မောက္ကလန်ကလေအားတဲ့ချိန်တိုင်းမှာတမပတ်ကိုဝင်စားနေကုန်ရတယ်ဆက်ကြတအားကျွမ်းကျင်တာသူဘလို့မှကြော်လို့မရလောက်အောင်ကိုသူကနိုင်နေနုံးတယ်ပေါ့နော်ဒါလည်းပဲရှင်မောက္ကလန်ရဲ့ဂုဏ်တစ်ခုပါပဲအဲ့ဒီချိန်မှာနန္ဒမနန္ဒကနဂမယဒီဟန်ကတကိုကြည့်သူဖြစ်တယ်လို့စဉ်းစားမိရောအခုမှစဉ်းစားမိတာအဲ့ငါအာလေစားရရနေရောကိုပိုက်တဲ့ရောက်တယ်ဒီလောက်တော့သိသိမ့်ပြီတော်တော်လေးဤမှာဩတကိုကြည့်ပုံရနေတာလို့အဲ့ဒီချိန်မှာရှင်မောင်းကလည်းမထင်မြင်ရတယ်ရဟန်းအပင်ကိုစွန့်ပြီးတော့ဂလုံးရောက်ပန်းဆင်းပြီးတော့ကန့်ကြည့်နဂါကြောက်တာဂလုံးမရှိတယ်နိလှင်မြတဲ့ဟုံဟုံနဲ့နန္ဒမနန္ဒနဂမယထို့တော့ပို့တယ်နောက်မှလိုက်ရောတဲ့ကန့်ကြည့်ရောနဂါတော်တန်ဘာကောင်းမှမကြောက်ဘူးကြောက်တာကသူခလုံးပဲကြောက်တယ်ခလုံးကသူ့အရှင်မထားဘူးဒီချက်ကလေးတို့စံကလေးတို့ဆိုရင်ဒီဖြီကောင်လေးတွေတွင်းရင်တော့မှရှင်မမထင်ဘူးကောက်စားပြစ်တာပဲအဲ့ဆိုသူတို့အစားလေဒီတိုင်းပဲခလုံးကနဂါတွေ့တော့ဥပုပ်ဆောက်မှမထင်ဘူးစားမှာနဂါလည်းဒီရလေငကကြတော့မြင်တာဟုတ်ပြတီကောင်းကြတော့တတိတတိတလုံနေမှာတော့သေပြီပေါ့အဲ့မှာငကတကိုးရှိတဲ့ငကဟုတ်ပြနန္ဒောပဏ္ဍာငကမင်းလည်းပဲလွန်မြောက်ဖို့အတွက်ထွက်ပြေးရင်လူလင်သွင်းဖန်ဆင်းပြီးတော့မထေမြတ်အားခြေစုံကိုရှိကိုတောင်းမှရတော့တာပါပဲပြေးတယ်ပြေးရှာသေးတယ်ပြေးလို့မလွတ်မှလူဖန်ဆင်းပြီးတော့တောင်းမှနာရှင်ပြားကြီးကြောက်ပါပြီမကြောက်လို့လည်းမရတော့လေဟိုကစားတော့မှာဟုတ်ခါကြအဲ့လို6မှာပဲဆင်ပြီးတယ်ဒီတန်းလေးပြောနေုံနဲ့အခုကြည့်ပါလားမကြောက်ဘူးဘလို့ပုံစံမှကိုမကြောက်ဘူးသူ့စားမဲ့ဝါမဲ့လုံးမှကြောက်တာလူတွေမှလည်းဒီတန်းရှိတယ်ဗျမဖြုံးရမဖြုံးဆိုတဲ့ပုံကိုဖြုံးရဖြုံးအောင်လုပ်လို့ရတဲ့နည်းတွေရှာထားရတယ်ခန္ဓာကိုယ်ကမတက်ဘူးလေအဲ့လောက်လေတစ္ဆကပရမိုက်လည်းဒီတန်းပဲမဖြုံးရမဖြုံးအဖြုံးအောင်မလုပ်ပြရလဲ6ရတာပဲအခု6ရတာလေအမဟိုအချောတလို့ပဲထင်တယ်ဂလုံးမြင်တယ်ဆိုစားမှာပဲထင်တာပေါ့ဒီလိုမျိုးရှင်မောင်းလာမထေရနန္ဒမနန္ဒနဂမင်းဟာအစိတ်တော့ကင်းအောင်ဆုံးမတော်မူပြီးမှမြတ်စွာဘုရားထံမောက်သို့နဂမင်းကိုခေါ်ဆောင်သွားတယ်မြတ်စွာဘုရားရှင်ရှိတော်မောက်သို့ရောက်လာတဲ့အခါနန္ဒမနန္ဒနဂမင်းကတောက်ချီပြီးတော့ရှင်ဘုရားတို့ကိုတဲ့တပည့်တော်ကိုယ်ခွဲပါတယ်ဘုရားရှောက်တင်တော်တာပါပဲယုံမီလေးလက်တွေ့ကိုဗျသူကြတော့လက်တွေ့သမားတကိုးရှင်ဟုတ်ဗျမြတ်စွာဘုရားဟာတဲ့နဂါမင်းကိုပေါ့နော်ချမ်းသာသည့်ဖြစ်စေနဂါမင်းတို့မိတ္တုံမို့ပြီးတော့ရံအပေါင်းခြံရံပြီးတော့နာရဝင်တထေကြီးအိမ်တို့ဆုံဖုံပြီးကြွားတော်မူတယ်တဲ့ဒါကတော့နန္ဒောပါနန္ဒနဂါမင်းကိုတကိုးနဲ့ဆုံးမပုံပေါ့တဲ့အဲ့ဒီတကိုးဆုံးမပုံမှာကြည်လိုက်နဲနဲနော့နော့တကိုးသုံးတာမဟုတ်ဘူးတွေးကြရတကိုးဆွဲသုံးလို့လည်းမရဘူးသင်းတော်တဲ့အရာကိုသုံးပြသွားတာအဲ့ဒါသူများမရဘူးအဲ့ဒါရှင်မောင်္ဂလံပဲရတယ်။ဒါကြောင့်သူကဒါမျိုးရအောင်တစ်အသင်ချင်းနဲ့ကဘာတသိန်း
ဖြစ်ခဲ့ရတာပေါ့အဲ့ဒါလည်းပဲရှင်သာရိပုတ္တရာရဲ့ကျေးဇူးလို့ပြောရမှာပေါ့နော်လာမှာပါသူတို့နှစ်ပါးရဲ့အကြောင်းနဲ့ပတ်သက်ပြီးပြောပြနေနှစ်ပါးတွဲပြီးပြောရတာခွာလို့မရခွဲလို့မရတဲ့ပုံပေါ်တယ်ပေါ့နော်ဒါကြောင့်တစ်ခါကျရင်မေကောင်းဆွေကောင်းနဲ့ကြုံတဲ့အခါမှာပေါ့နော်ကိုယ်လည်းပဲစိတ်ပြောင်းပြီးတော့မေကောင်းဆွေကောင်းဖြစ်သွားတတ်ပါအခုလိုမျိုးသာသနာတွင်းမှာပေါ့နော်တကူထိမှတဲ့ပုံကိုတရားဖြစ်ဖို့အတွက်တကူကိုထဲလဲသုံးနိုင်တဲ့ပုံကိုတရားဖြစ်ဖို့အတွက်ပေါ့နော်မိတ်ဆွေကိုမှုပြီးရလာတဲ့ခြေစုပဲဒါကြောင့်မို့ရှင်မောက္ကလန်ရှင်သာရိပုတ္တရာသိချင်လားပြန်နမူရနဲ့မကြဘူးရှင်းတော့ပဲဒါတော့တကူနဲ့ပတ်သက်ပြောတာပေါ့လေအဲမြုံတဲ့ပုံတော့ဒါတော့ဒါစိတ်ကူးရင်ဖန်တီးတာပါစာရေးတဲ့ဆိုတာစာရေးဆရာရေးလို့ဟိုသူစိတ်ကူးနဲ့သူရေးတာမို့လို့ဖတ်ကောင်းတာပေါ့လေအဲရှေ့ရှေ့တူကရှေ့ရှေ့တုန်းကရေးတာရဒီလောက်ဖတ်ကောင်းတာပြင်းအောင်ပြင်းပါသေးတယ်အခုခေတ်ရေးတဲ့လူတွေပိုးတော့ဖတ်ကောင်းတယ်ပေါ့ဟိုအချင်းကိုပြောမှရတဲ့အကျိုးကိုပြောတာဒါအကျိုးတွေဟိုဘက်မှာနဲတာမို့အချင်းတွေတီလာတမာတိကိုထူထောင်တဲ့ဟာပဲဆရာတော့ရေးမှာပဲစားရေးဆရာရေးနေမှာတော့ခေါက်ခက်လေရေးပြစမ်းပါဦးကိုရေးခိုင်းတာတော့မှဖြောင်းမှာမပေါ့ဘူးမှန်ကန်တဲ့အကျင့်တစ်ခုဆိုတာလောက်ကြံပြီးရေးလို့မရပါဘူးတကယ်ကျင့်ကြည့်လိုက်ပါတကယ်ကိုကျင့်ကြည့်လိုက်ပါဖေရတော့အမခန်နဲ့စိတ်ခေါ်တယ်ပြန်တန်တေတိကောအခါလေးကောအဟိပတိကောအပါနေကော come in see ပဲ try it you will get it လို့စမ်းရမှာပဲဒါပေမဲ့ဘယ်လောက်ကြံမလဲဆိုတာ depends on you မိဘမမူတည်တယ်ကိုယ့်ရဲ့ကြိုးစားမှုကိုယ့်ရဲ့ဆန္ဒပြင်ပြမှုကိုယ့်အတိတ်ကပါလာတဲ့ကံရဲ့ကောင်းမှုပုံမှာမူတည်ပြီးတော့ဉာဏ်နှိယကွာသွားတာပဲလေအခုမှထားတွူးမယ်ဆိုတော့နင်းနေတော့ဆောင်းရမှာပေါ့အခုမှထားလို့ဆိုတော့နင်းနေတော့ဆောင်းရတာပေါ့နော်ဖရာတော့အမခံတယ်ဗျအဲ့ဒါကိုညင်ကြခုံကြတယ်သိကြတဲ့ညင်ကြခုံကြပြီဆိုရင်မကျင်သေးလို့ပါကျင်တယ်မသိသေးလို့ပါသိတဲ့ထင်ပြီးမရသေးလို့ပဲအဲ့ကြဗုဒ္ဓဝါဒမှာပေါ့နော်တရားကိုတကယ်ကျင့်ထားတဲ့ပုဂ္ဂိုလ်တွေကငင်းစရာလို့မရှိဘူးဗျာသူတို့ဟိုရှိရှိကြရခဏထားလိုက်မဟာစီဆရာတော်တို့မုတ်ကုတ်ဆရာတော်တို့ပေါ့နော်မုတ်ကုတ်ဆရာတော်တော့ဒီတရားဟောတာနဲ့ပတ်သက်ပြီးနာမည်ကြီးတာကိုမဟာစီဆရာတော်တော့စာပေနဲ့ပတ်သက်နာမည်ကြီးတယ်သူကသတ္တန္တကနာတင်းနေထက်မှာပါတာကိုဗျာနာမည်မရှိဘဲနဲ့နာမည်ကြီးသွားတဲ့ပုဂ္ဂိုလ်ကိုပြောရမှာစာပေမြတ်တက်လိုက်တာတခုမှအပြည့်ပြောသွားတာမတွေ့ဘူးစာပေနဲ့ပတ်သက်မှားနေတာအမဖြစ်နိုင်ဘူးမပြောဘူးပြောပါလိမ့်မယ်လူအမို့လို့ဘယ်ကလာအမှာတော့ကိုလုံးမထုံအများထင်နေလို့လားမင်းကဆရာတော်ကြီးကိုမေကောမေးပြန်သွားတာလေအစားဆုံးသက္ကနာသတ္ထသင်္ကနာတင်ပွဲမှာလေဖြေသူကမေးတာကိုကြည့်ဖြေရတာလေမေးသူကကိုနဲ့တင့်တော်မဲ့ဟာကိုယူမေးရတာမလွယ်ဘူးမလွယ်ဘူးဒီတိုင်းပဲစာပေမှာတိတ်တော်ပါတယ်ဆိုတော့မင်းကဆရာတော်ကြီးဘာ complain မှမရှိဘူးဘာဆိုတော့ကမှမရှိတယ်ပေါ့ဒီစာပေနဲ့ပတ်သက်ပြီးပြီးတော့ရဟန်းတန်ဃာတွေနေပုံနဲ့ပတ်သက်ပြီးဘာမှအပြည့်မပြောခဲ့ဘူးတရတရားတိုးအောင်သာကြိုးစားပါတရတရားရောအောင်လုပ်เสียတော့မလိုဘူးတချို့ကိစ္စခွင့်လွှတ်လို့ရတယ်တချို့ကိစ္စကမေ့ထားလို့ရတယ်တနေ့ကပြောသလိုပေါ့နေ့ဖေကမအိပ်သေးဘူးဆိုတာလေအဲ့ဒါမျိုးဒါဒီဘေးမှာတက်တဲ့လူတွေသိတယ်လေမင်းကဆရာတော်သိပြီးနားလည်ပေးတတ်တာအခုခေတ်လိုအဲဘုန်းကြီးရဲ့ဘုန်းကြီးမဟုတ်တော့ဘူးအာပိုက်ဆံလူခန်းနဲ့ဘာဖြစ်ပြီးအာပွဲချင်းဘာဖြစ်ပြီးအိုးပွဲတော့ပိုက်ဆံတော့ခုခေတ်မှရှိတာမှမဟုတ်တာမင်းကဆရာတော်လက်ထက်လည်းရှိတာပဲလေအဲ့ဒါပဲဂုံဆိုတာအဲ့ဒါပြောတာပဲသူများအပြည့်ပြောလို့ဂုံတက်တာမဟုတ်ဘူးလေဝင်လေးတွေဦးစင်လေးတွေဝတ္ထုကဏ္ဍနဲ့ပတ်သက်ပြီးလုံးဝမတားဘူးမလူရဘူးပြောတဲ့လူတော်မှအပြည့်ပြောသေးတယ်ဒါနဲ့မှန်တယ်ဦးဇင်းနဲ့တွေ့ကြည့်တာပေါ့နော်။နေတကာသွားပြီးတော့စတင်နေတဲ့ကိုရင်လေးတွေဦးဇင်းတို့နိုင်ငံဘယ်ကအများအလက်ကပြီးစီလို့တော့
ဟာဝေးကားကိုခဏထားလိုက်မြို့တွင်သွားနေတဲ့လိုင်ကတော့လက်ကစီလို့မရဘူးလေကြီးကြီးရဲ့နိုင်ငံတောင်ယူရတာမဟုတ်တဲ့ကိစ္စတခုကိုအပြစ်ပြောလို့လည်းမဆုံးနိုင်ဘုဒ္ဓကံရဲ့အခုပဲလူဝက်ထွက်တော့မလို့လို့အမျိုးမျိုးပြောနေကြတယ်ဦးစင်းနဲ့စဉ်းစားကြည့်တယ်ငါကိုရင်လေးတွေအခုဆိုရင်ဦးစင်းတို့စာနေနိုင်မှာ73မှာပို့ထားတယ်အဝေးမှာပို့ထားတယ်ရှိတယ်ဆံဝဲပြေပြင်းသူပြန်လာမှာလေဘလို့လို့ကုန်းချက်ပြန်လာမှာတော့ကိုအစဉ်ပြေတာတကြည့်လို့မရဘူးလေသူအစဉ်ပြေတော့ကြည့်ရတာဟုတ်အဲ့ဆိုလို့သူတို့တခါတော့ရှာရတာပေါ့နော်ကိုကတော့အဲ့လောက်ဒီတောင်းယူစရာမလိုပါဘူးတခါတွေကနေတော့တောင်းယူပြီးတော့ပြန်လာတယ်လေပြောင်းမဲ့လေသူတို့သုံးသောင်းဝယ်လေးတောင်းပေးရတယ်ဘယ်သူလှူလဲဘယ်သူမှမလှူဘူးလေအဲ့ဒါနဲ့ပြန်မလာဘူးဆရာစီဘယ်ရောက်မလဲဗျာအိုးဒါကြောင့်တခါကျရင်နားလည်မှုဆိုတာရှိရအပြည့်ပဲသွားကြည့်လို့မရဘူးမင်းကုန်းဆယ်တော့အဲ့ဒါကြောင့်ခွင့်ဟုတ်တယ်ဒါတင်မဲ့ကားဘူးပွဲကြည့်တဲ့ကိစ္စကမ္မရာဂမကင်းသေးတဲ့ပုဂ္ဂိုလ်ကမ္မအောင်ထက်တာအပြစ်မဟုတ်ပါဘူးအသိဉာဏ်မရှိဘဲနဲ့အောက်အီးတဲ့ဆိုတာဒါဆောင်စီရမရဘူးဗျာဖြည့်စီမှုတွေဖြစ်လာတတ်တယ်ချုပ်ဖို့မှုတွေဖြစ်လာတတ်တယ်အဲဒါကြောင့်ဆရာတော်ကကစားတဲ့ကိုရင်လေးတွေဆိုရင်သူများစီမသွားမကစားခိုင်းဘူးသူကြောင်းရှိမှကစားခိုင်းတယ်ဆော့ချဲစလို့ဆော့ကလေးပဲဆော့မှာပဲဩညပွဲသွားဖို့အတန်ကြားနေတာဟုတ်ဗျာအတန်ကြားတော့လေဝါစီရောစီတော့ဖြစ်မှာပဲကာမအာယုံကိုကာမစိတ်နဲ့ညှဉ်းဆန်လို့ရဖို့မဲကုတ်စိတ်နဲ့ပဲညှဉ်းဆန်လို့ရတာဟောတာမန်တရားကျင့်တဲ့ပုဂ္ဂိုလ်တော်မှာကာမအာယုံကြော်လို့မရဘူးသိကြည့်ကြမနေနဲ့အဲညို့ဆယ်တော်ကြီးကိုကြည့်ပြီးတော့လေသိသဘောကြတာပေါ့နော်အပြစ်မပြောခဲ့တာပြောပြတာပဲဒါကြုံရင်းနဲ့တခါတည်းထွက်သွားတာအခုကလူတွေကဘာပြောညာပြောပြောနေကြအခုရှင်မောက်လန်နဲ့ပတ်သက်ပြောတာလည်းဒါ legend လို့ပြောလို့ပြောပြချိုင်းသလိုပြောမှာပေါ့နော်ကိုယ်ကြည်ညိုတာကြည်ညိုတာပဲ။ဘာကျင်တော့စောင့်ကြည့်နေတာဆယ်ရောရသွားကြပါစေပေါ့။ဘာမို့မသွားရဲဘူးလေ။အတန်လေးကိုမတိမတန်နားထောင်တဲ့အခါမှာမိမပိတ်သေးလို့။အာဒါဆိုရင်မိပိတ်ပြီးမှဖြစ်မှာ။အဲ့ဒါဆယ်ရောမိပိတ်လိုက်တယ်။အဲ့ဒါလည်းမသွားသေးဘူး။อีกูนี่บ่ผิดป่ะเลยอ่ะกวนจิได้ชื่อดาวหม่องเนี่ยก็ตั้วไปแล้วหม่องเนี่ยก็ไม่ตีออกกูเลยอะอตันผิดတော့ไม่ด่าแหละเฮ้กวนจิกูไม่ตั้วได้กูล่ะกวนจิก็ပြောเลยแหละเนี่ยเปียไม่ไอ้ดีกูเสรออยู่ดิเสรอไม่มันดีเนี่ยเปียไม่ไอ้ดีกูเว้ยมีแต่ไปท่าล่ะอ๋ออีๆๆอะเนี่ยเปลี่ยนตั้วไปတော့หอกยาด่าดิคอคลอဆိုပြီးတော့ဟောက်တန်ထွက်มากวนเนี่ยฮ่าหันใจเลยตั้วจ้ะအနေပြန်လာပြီလေမသိအောင်ဆောင်နေရတာပေါ့တခါကျရင်လူငယ်တွေကိုလူကြီးကနားလည်ပြရတာမျိုးလည်းရှိတယ်အရာရာတော့အပြစ်လိုက်ယူနေဘလို့လို့သွားအောင်မြင်မှာတော့ဘလို့လို့ကိုယ်ယုံကြည်မှာဘလို့လို့ကိုယ်ချစ်မှာတော့ကိုယ်လည်းပြည့်စုံတာမဟုတ်ဘူးအဲ့ဒါကိုအဲ့ဒါကိုပဲအခုကတော့တော်တော်လေးတော့မလိုဘူးပြသာသနာလဲသာသနာလိုက်ပေါ့နော်လူကလည်းလူလိုက်ဒါကြောင့်ကိုယ်ရဲ့တတ်တာတရားကိုသာတရားထဲမှာတည်မြဲအောင်ကြိုးစားဖို့လိုနေပြီမြင်သည်များကြားသည်များကိုလိုက်တော့ပြန်တော့မရတော့ဘူးเนาะအခုဒီဆရာတော့နှစ်ပါးပေါ့เนาะသာထသင်္ကနာကိုသူတို့နှစ်ပါးကောင်းဆောင်ပြီးတော့တင်ခဲ့တယ်ပေါ့เนาะအောင်နဲ့အောင်မြင်ခဲ့တာပဲပြီးတော့ဘယ်ဆရာတော်မှအဲ့ဒီနှစ်ပါးကိုအပြစ်ပြောတာမရှိခဲ့ဘူးစာဘေးနဲ့ပတ်သက်တာပဲဖြစ်ဖြစ်အကျင့်သီလနဲ့ပတ်သက်တာဖြစ်ဖြစ်ဂုံသိခါနဲ့ပတ်သက်တာဖြစ်ဖြစ်ဖြစ်လုံးဝလုံးဝအပြစ်ကင်းစင်တော့တယ်ပေါ့เนาะအဲ့ဒီပုံကိုယ်ရေဒီစာပေနဲ့ပတ်သက်ဘာပြင်းမှမပြောခဲ့ဘူးပိဋကနဲ့ပတ်သက်ဘာပြင်းမှမပြောခဲ့ဘူးထက္ကရာနဲ့ပတ်သက်ဘာမှပြင်းမပြောခဲ့ဘူးအဲ့ဒါအခုခေတ်လူတွေကအာဒါဆိုရင်ခေတ်ကကြာပြီဆိုတော့ဒါဖြစ်ချင်းမှဖြစ်မှာသွားမိကြည့်လဲပါဆောင်မှလည်းပတ်ဖို့တာမဟုတ်ဘူးအဲ့ကြောင့်တစ်ခါကျရင်နာမည်ကြီးလာတဲ့အခါမှာပြောတဲ့စကားရဲ့၄ဘယ်ကောက်ပြီးတော့ကိုကြီးညိုတာနဲ့ဖြစ်ကောင်းဖြစ်မယ်ကြီးညိုပါဒါမဲ့လန်းတော့မလွဲပါစေကြီးညိုတာကြီးညိုလို့ရတယ်ဒါမဲ့လမ်းလွဲပြီးကြည်ညိုတာကိုယ့်အတွက်လမ်းမှန်ရောက်စရာအကြောင်းမရှိဘူး။ဘုရားကျွန်တော်ဘွားတစ်ခုမှာပဲမှန်ကန်တဲ့လမ်းစဉ်ကိုလမ်းနာအောင်ကြိုးစားတာလေ။နောက်ဘွားမှာတော့မသိကြဘူးပြန်။သူများတော့မသိဘူးကျွန်တော်မသိကြဘူး။ဘာဖြစ်လို့ဒီဘွားမှာတော့မှကိုပြောမလို့သိမရှိဘူး။လမ်းပြမလို့ပြောတာအပြစ်ပြောမလို့တော့ပုံနေတာနော်။အော်အပြစ်ကတော့ပြောကြတယ်ဗျာ။မယုံမရှိနဲ့ပြောမှာပဲ။ကိုကိုကိုအဟုတ်မထင်နဲ့ဗျာ။မင်းကလေးတဲ့ပုံစံလည်းမြောင်များအဲကြောင့်အဲ့ဒါရသိထက်တွေ့လို့မရဘူးပေါ့နော်အဲထက်မတွေ့ဘူးဆိုတော့
အဲလိတ်တကားနဲ့သွားတာတော့ဖြစ်စင်းနေပေါ့နော်ပိုးရပြင်းများလာပေါ့အဲကြောင့်အိုးမဖြစ်ဘူးဒီဘွားလေးတစ်ခုရတဲ့အခါမှာပေါ့နော်မှန်ကန်တဲ့သတ္တလေးရှိဖို့ရယ်ပြီးတော့မှန်ကန်တဲ့ပညာလေးရှိဖို့ရယ်ပေါ့နော်ဒီကတော့ပညာပါပဲစာပေကိုသင်ယူတယ်ဆိုတာကသတ္တတို့ဖို့ပညာတို့ဖို့သင်ယူရင်သင်ယူနဲ့သတ္တတရားရောလာတယ်ဆိုတာတော့ဒါမှားနေလို့ပဲမတင်နာမတော်သေးတယ်။ဘာဖြစ်လို့လဲ။အစားကရှိတဲ့သတ္တရနေနဲ့နေတာဟုတ်တော့တော့။စာတင်လိုက်မှသတ္တရတရားရောသွားမယ်ဆိုတာဒါမဟုတ်သေးဘူး။ဒီပေါ်လေးနောက်ဆုံးတော့လေသူနဲ့သူသွားတယ်လို့ပဲတွေးရတာပေါ့လေ။အဲ့လိုပဲတွေးရတာပေါ့။ဒါပေမဲ့အဲ့လောက်ဒီဥစဉ်တော်ကလေရက်ဆက်တဲ့တွေးကိုမတွေးတတ်တာခက်တယ်ဗျ။ဘယ်သူပဲဖြစ်ဖြစ်အဲ့လမ်းမကိုသွားတာလေမသွားစီခြင်းပေါ့။အပယ်လဲမချစီခြင်းပေါ့ဗျ။ဒါအမှန်တိုင်းပြောတာပဲ။ဆိုးနေတဲ့ပုဂ္ဂိုလ်ဖြစ်နေပါစေအပဲတော့မချားစီခြင်းရှင်ပြရင်သူဆိုးနေတာကိုသူကြားမစေတော့ပေါ့ကိုကမချားစီခြင်းတာပြောတာလေကိုစိတ်ထဲမှာမချားစီခြင်းတာပဲရှိတယ်သူကြောက်လို့တာတော့သူကိစ္စပေါ့ဒါတော့မတတ်နိုင်ဘူးလေတကယ်ကိုမချားစီခြင်းပေါ့ဆိုးနေပါစေမိုင်းနေပါစေကြောင်ကျမှုကင်းမဲ့သူဖြစ်နေပါစေစော်ကားသူဖြစ်နေပါစေဒုက္ခနဲ့မကြုံစင်ဘူးအပဲလည်းမချားစီခြင်းပေါ့ဘာဖြစ်လို့လဲအပဲမချားတဲ့ဘဝမှတောင်မှဒီတော့ဒုက္ခများနေတာကိုကိုယ်တိုင်သိနေတာပဲလေအပဲမြကြာသွားမယ်ဆိုရင်ဘလို့နေမှာတော့အဲကြောင့်ဩကျွန်တော်ကံကောင်းတယ်ပြောရမှာကိုကိုသင်ပြီးတယ်ဆရာလည်းရှိတယ်ပြီးတော့သင်ယူရမယ့်စာပေလည်းရှိနေတော့လေတကားတွေကိုတကယ်အောင်ဆိုင်ပြီးတော့သင်ယူစေခြင်းပါတယ်တတတို့ကိုနော်ပညာပြန့်ဖို့တတရောပြီးတော့ပညာပြည့်မယ်ဆိုတော့မလေးလာပါနဲ့မကိုးကွယ်ပါနဲ့ဘာဖြစ်လို့ဆိုတော့ဆုံရှုံးပါဆိုတရားတာကတော့ဒီဘဝကလွယ်ပြီးနောက်ဘဝဆိုတာမသိကြဘူးဒီဘဝအသေးချာဆုံးပဲရှင်းမလားနောက်ဘဝမရှိလို့လားနောက်ဘဝရှိတယ်ဒါပေမဲ့နောက်ဘဝမှာတာမျိုးတွေ့ဖို့မသိကြဘူးရှင်းမမယုံရင်ကြည့်နေဒီတော့ပြန်လာပြမယ်ဘယ်ဘဝနဲ့ကပြောတစ်ချက်လာပြောဒီဘယ်ဘဝနဲ့လာမှာအခုလက်ရှိမျက်စိနဲ့မြင်နေရတဲ့ဘဝမှာတောင်မှလုံးချင်စင်မရှိပဲနဲ့နောက်ဘဝမှာလုံးမယ်ဆိုဖြစ်နိုင်ပါမလားအာရှင်များအချိန်တိုင်းဖြစ်လာမှာပေါ့ဆူတောင်းလေအချိန်တိုင်းညင်ညင်ကြဲ့တရားတော်ကျင့်စရာမလိုသူ့သူပြည့်ပြီးတော့ရမ်းနေဖြစ်ကုန်အောင်ပေါ့ပြုတ်ပြင်းရတယ်ပြောင်းလဲပြရတယ်ကျင့်သုံးရတယ်ဒါပြောင်းလဲမှုအစတခုပဲเนาะဦးဇင်းတို့ကစူကြီးပန်နေမဟုတ်ဘူးဆိုရင်ပကတိတာဝကဒီနေ့ကျင့်ဒီနေ့ဖြစ်သွားနိုင်တယ်ဒီဘဝကျင့်ဒီဘဝဖြစ်သွားနိုင်တယ်တန်တရားရဖို့လည်းပြောတာပေါ့เนาะတန်ချက်ကိုအားတော့မလျှော့နဲ့ယုံကြည်မှုကိုရှည်တန်းတင်ပြီးတော့နောက်ကပညာနဲ့လိုက်မမားစရာဘူးပေါ့เนาะအခုပြောနေတဲ့အိဒီဝိဒနေဒေတာဆိုတာကမယုံကြည်တဲ့ပုဂ္ဂိုလ်တယောက်တည်းဆိုတော့ဒါစိတ်ကိုရင်ဆန်တဲ့ပုံပြင်တစ်ခုလိုပါပဲဒါပေမဲ့ဦးဇင်းတို့သီလသမာဓိပညာကြောင့်ကိုတည်ထားတယ်ဆိုတော့အာဒါတန်ဖြစ်တာဘာမှမဆန်ဘူးဘာဖြစ်လို့လဲကျင့်ခဲ့တာတော်တော်ဆန်းဆန်းကျင့်ကျင့်ကျင့်ခဲ့တာလေအရာရာကိုစွန့်ပြီးမှရအောင်လုပ်ခဲ့တဲ့ကိစ္စတခုတော့ဒါ result နေနဲ့ရတာလေ result ထွက်လာတာဩအမှတ်တရရတာဘာစားမှန်းလို့တရရတော့သူကြည့်တော်လိုက်တာဆိုအဲ့တော့အောင်လုပ်ခဲ့တာမနေဘူးတရရတော့သွားမချင်းနဲ့တရဆိုလူတိုင်းမြင်တာတရရအောင်လေအေးပြက်အစားပြက်အစဲခံအဆိုးခံပြီးတော့အပြော်တွေအကုန်ဖြဲ့ပြီးတော့လုပ်ခဲ့တာကြည့်ဒီတိုင်းပါပဲဒီအဘိညာဉ်တို့တကူတို့ဆိုတာလည်းပဲဗျာဒါအပယိကခုံမှာပေါ့ပြောပါလို့တဲ့အရာမဟုတ်ဘူးဇံတွေညံတွေကိုအခြေခံမှာရတဲ့အကျိုးကိုပြနော်အဲကြောင့်ယုံကြည်မယုံကြည်ဆိုတာပုဂ္ဂိုလ်တို့တည်းတယောက်ရဲ့ဆန္ဒပါပဲဥစ္စာငင်းစရာဘာမှမရှိဘူးဒါပေမဲ့မကောင်းတာတော့မလုပ်ကြပါနဲ့မကောင်းတာလည်းမတွေးကြပါနဲ့မကောင်းတာလည်းမပြောကြပါနဲ့ကောင်းတာကိုလုပ်ပါကောင်းတာကိုတွေးပါကောင်းတာကိုပြောပါအမြဲတမ်းစိတ်ကိုတန်ရှင်းအောင်ထားပါဒါသည်ဘယ်သူတဦးတယောက်မှကံကွယ်မဲ့ရာမဟုတ်ဘူးတရဝတိုင်းကြိုက်တဲ့အရာတစ်ခုပါဘာဖြစ်လို့ကောင်းနေလို့ပဲเนาะဒါကြောင့်တရားချင်းတို့ဆင်းပြနေနေလည်းပဲမိမိတို့ဘဝရှင်သန်စဉ်ကာလလေးမှာဘုရားဟောကြားမြတ်တရားများကိုချင်းကြံကြို့ကိုပွားများအားထုတ်ပြီးတော့သေစာလေးပါမြတ်တရားကိုပိုင်းခြားထင်းထင်းသိမြင်ကဘုရားသာရှိတဲ့အရိယသူတော်ကောင်းများမြဲမောက်ပြူရာဖြစ်တဲ့နိဗ္ဗာန်ကို
လေးမြန်းစွာမြတ်မပြုနိုင်သောသူတော်ကောင်းများဖြည့်ကြပါစေကုန်သတည်း။ဘုဒ္ဓသာသနာ့စီရင်တိတ်ထတူဘုဒ္ဓသာသနာ့စီရင်တိတ်ထတူဘုဒ္ဓသာသနာ့စီရင်တိတ်ထတူသတူသတူသတူနန္ဒုတဏ္ဍာမြာအာလောကိုကျမ်းမှာစိတ်ချမ်းသာကြပါစေ။